sunshine, you're my best times, you're my anomaly. And I'd choose you in 100 lifetimes. I'd choose you in 100 worlds. I'd find you, and I'd say I do for the rest of my life. With all that I have, I do. And I will, when the sky is falling, I promise you I'm all in, no turning back. And every day, every moment, every breath you take, I choose you. This is more than just a wedding. This is etched into eternity. With our union, we will move mountains. We will live on our knees. 'Cause he'd choose us in 100 lifetimes. He'd choose us in 100 worlds. He'd find us, and we'd say we do for the rest of our lives. With all that we have, we do. And we will, when the sky turns black and he comes back riding on the clouds. 现在是给那个中国的，多少钱？你们把头给吹，看到吗？OK ဒီချိန်မှာတော့ကျွန်တော်တို့တတိုးသမီးအဖွဲ့ကခမကိုဝင်ရောက်နေရယူမှာဖြစ်တယ်စင်ပေါ်တက်မှာဖြစ်တဲ့အတွက်ဒီချိန်မှာတော့တတိုးသမီးအဖွဲ့ကိုကျွန်တော်အားရပါရလက်ခုပ်တီးမယ်ကျွန်တော်မတ်တက်ရက်ပြီးမှကျွန်တော်ကြိုဆိုရအောင် OK ဒီချိန်မှာတော့ကျွန်တော်တို့စောင့်ဆိုင်းနေတဲ့တတိုးသမီးအဖွဲ့များကျွန်တော်စင်မြင့်ထက်မှာနေရယူမှာဖြစ်တယ်ကျွန်တော်တို့ဖိတ်ခေါ်ပါတယ်အားလုံးလက်ခုပ်တီးမှကျွန်တော်ကြိုဆိုရအောင်စင်မြင့်ရောက်တဲ့အထိကျွန်တော်လက်ခုပ်တီးပေးရအောင် ဆက်ပြီးလက်ခုပ်တီးရအောင်နော်ကျွန်တော် I
မှာတော့ကျွန်တော်တို့ officially confirmation တရားဝင်လက်ထက်အတည်ပြုကြောင်းယူသွားဖို့ရန်အချိန်ဖြစ်တယ်ဥဆောင်ပေးမယ်ဆရာရေဗန်အောင်ထွဲကိုရှိမှလည်းဖိတ်ခေါ်ပါတယ် အားလုံးကိုမင်္ဂလာပါထိုင်လို့ရပါပြီတော့နော်အစဆုံးတော့တရားနေဆိုလို့ရှိရင်ဘောနေလည်းဒီပါနေတယ်ဆိုတော့သူကသူစစ်တယ်လေပြားဖြည့်ပြင်ဆင်ပေးတဲ့တော့နေ့ရက်တဲ့ပါတကယ်ပဲပြားရှိလူရှိပါတော့ကျွန်တော်တာရသမီးတွေတော့လက်ထပ်ထိန်းရတဲ့အခုကိုလည်းပဲပြားဖြည့်ပြင်ဆင်ပေးတာကတရားရဲ့တော့တကယ်ပဲကြီးပါတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်တော့ဆိုတော့ဒီနေ့လည်းပဲမင်္ဂလာရှိတဲ့တော့အချိန်ခါမှာမင်္ဂလာရှိတဲ့နေရာမှာတော့လာရောက်ပြီးတော့မှတော့ဒီမှာပါဝင်တဲ့သူတွေတက်တည်ဖြစ်တဲ့လာရောက်ပြီးတော့မှတော့ပါဝင်တဲ့သူတွေအားလုံးကအပြုံးလေးတွေပူစီနဲ့တော့တကယ်ပဲစိတ်လှုပ်ရှားစွာနဲ့ကျွန်တော်တို့အားပေးဖို့အတွက်အားလုံးကိုလည်းတော့လို့ဆိုတဲ့တိုက်တွန်းချင်ပါတယ်လို့တော့ခုချိန်ခါမှာကျွန်တော်ဒီမင်္ဂလာပွဲကတော့တကယ်ပဲဖျားရှိသူရှိပါတော့တရားဝင်ဖြစ်ဖို့အတွက်တော့ကျွန်တော်မေးဖို့မေးချင်ပါတယ်ပထမဦးဆုံးပြိတ္တတွေကိုကျွန်တော်မေးပါဖြစ်တယ်ဒုတိယကတော့ကျွန်တော်တို့သားကိုမေးမယ်ပြီးလို့ရှိရင်တို့သမီးကိုမေးပါမယ်တော့ပြီးလို့ရှိရင်ကျွန်တော်ရဲ့တော့ဒီမင်္ဂလာပွဲကတရားဝင်ဖြစ်တဲ့တို့တင်ညာပြီးတဲ့နောက်ပိုင်းမှာဆုတောင်းခြင်းနဲ့ကျွန်တော်ဆက်လက်ပြီးတော့မှတော့ကျွန်တော်ဆက်သွားဖို့ရရှိပါတယ်အဲဒါကြောင့်ပထမဦးဆုံးကျွန်တော်ဒီနေ့ပြိတ္တကိုမေးချင်တယ်3 ချိန်တိတိတော့ကျွန်တော်တို့တော့ထောက်ခံပေးပါအတန်ကြဲလေးနဲ့တော့ပြိတ္တနေအတန်ကလည်းအများကြီးကြည့်တယ်တော့တို့သားနဲ့တို့သမီးအတန်ပါပဲတော့ခါနဲ့ပြောရှင်သားအောင်တော့အားလုံးထောက်ခံပေးကြဖို့အတွက်တော့ကျွန်တော်လည်းလို့ဆိုချင်တယ်ဘုရားရှင်ရှိဒီပြိတ္တရှိတွင်မောင်ကိုရင်သူစတဲ့မထွေဆန်အောင်တို့ဒီအတရေနဲ့ပြည့်စုံသောထင်းများဆောင်တဲ့ခြင်းမင်္ဂလာကိုယခုပြုကြပြီဖြစ်သောကြောင့်တရားတော်ဖြင့်စီတာကပ်ွက်လူတို့များတစုံတယောက်ရှိရင်ယခုပေါ်ပြပြောဆိုပေးပါတော့မဟုတ်နောက်ဘယ်တော့ခါများပြောဆိုခွင့်မရှိပါတရားတော်ဖြင့်စီတာကပ်ွက်လူတို့စုံတယောက်ရှိပါမလားမရှိပါဘူးဆိုတော့အောင်ခဲ့ပါရှိပါလားရှိပါလားရှိပါဘူးညာကျေးဇူးတင်ပါတယ်တို့သားကိုပြန်ပြီးမှဖြစ်တယ်ကျွန်တော်တို့သားကိုအခုချိန်မှာမိမဖြစ်ပါတယ်မောင်ကွန်ဆန်တင်ဒီနဲ့နောက်ဆုံးတော့နေ့တိုင်းဖယားခရင်ပလင်တော်ရင်းလို့ရောက်ရပြီဖြစ်၍တူးနဲ့တူးတရားတော်အတိုင်းလက်ထပ်ထင်းများခြင်းမပြုနိုင်ကြတော့အကြောင်းအရာတစ်စုံတစ်ခုရှိတယ်ယခုပေါ်ပြပါရှိပါမလားရှိပါဘူးလက်ခုပ်ကြည့်ပေးပါဒီညဒီမှာလေတို့ဒီမိဖြစ်တဲ့မာတင်တော့ချက်ဆန်အောင်တင်ဒီနဲ့နောက်ဆုံးတော့နေ့တိုင်းဖယားခင်ရဲ့ပြည်တော်ရင်းတို့ရောက်ရကြပြီဖြစ်၍တူးနဲ့တူးတရားတော်အတိုင်းလက်ထပ်ထင်းများခြင်းမပြုနိုင်ကြတော့အကြောင်းအရာတစ်စုံတစ်ခုရှိတယ်ယခုပေါ်ပြပါရှိပါလားရှိပါဘူးမရှိဘူးဖြစ်တယ်အားလုံးတစ်ခုကြည့်ပါဆိုတော့ဒီနေ့ပြိတ္တဖြစ်တဲ့အားလုံးကတောက်ပါပြီတို့သားလည်းတော့သူကလည်းပဲစင်ကြယ်ပြီးသဘောတူတယ်တို့တပင်းနဲ့သဘောတူတယ်ဒါကြောင့်မို့ဒီလက်ထပ်ထင်းများခြင်းကဘုရားရှိလူရှိပါတရားဝင်ဖြစ်တဲ့အကြောင်းကျွန်တော်ကနေပြီးတော့ချိန်ပြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီချိန်မှာဘုရားကနေဆရာဘုရားနဲ့ဆက်ပြီးတော့မှဆုတောင်းဆက်တော်မှာဖြစ်တယ်တရားဝင်ဖြစ်သွားတဲ့အတွက်ကျွန်တော်တို့အစီအစဉ်ဆုတောင်းဆက်အနိုင်အောင်အကယ်၍မြောက်ကနာပြိတ္တကိုမေးတဲ့အခါတော့၎င်းတို့သမီးမေးတဲ့အခါမှာတရားမဝင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကိုရန်နေရာအစီအစဉ်ပြီးသွားပြီဖြစ်တယ်ဒါမှအားလုံးတရားဝင်ဖြစ်ဖို့သဘောတူတဲ့အတွက်ဒီချိန်မှာကျွန်တော်အခွင့်ဆုတောင်းဖို့ရတဲ့ကျွန်တော်ဖိတ်ခေါ်ချင်တာဖြစ်တယ်ဘုရားသခင်ကျေးဇူးတင်တယ်ကိုရောပြင်ဆင်ပေးတဲ့အချိန်တိုင်းမိတ္တဟာရဒီနေ့ရက်အတွက်ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ရက်မှာဖြစ်လာခြင်းမဟုတ်ဘဲနဲ့ဒီနေ့အစီအစဉ်ဒီရှေးမစွာရဲကနေကိုရောအကြံစီထဲမှာရေးဆွဲထားပြီးသားဖြစ်တော့ကြောင့်ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ပေါင်းဖတ်တဲ့တို့သမီးကိုဘုရားသခင်ပေါင်းဖတ်စေပြီးတော့မှဒီနေ့ပွားများစေပြီးတော့မှဘုရားသခင်ရဲ့ဘုန်းတော်နိုင်ငံတော်အတွက်ဒီနေ့ဒီတို့သမီးတို့သားအဖြစ်မြင်ရတဲ့သူအရောက်ချင်းစီတိုင်းကိုရောကိုမြင်စရာအကြောင်းဖြစ်ဖို့လို့ကဒီနေ့ရက်ဟာကိုရောရှင်တို့မင်္ဂလာယူတဲ့နေ့ရက်ဖြစ်တော့ကြောင့်အထံတော်ကနေတက်ရောက်တော့ပေါ်ပြလို့မနိုင်တော့ကောင်းချီးမင်္ဂလာတို့သမီးထံမှာတက်ရောက်စရာအကြောင်းဖြစ်စီပါလာရောက်တဲ့သူတယောက်ချင်းစီတိုင်းကလည်းဝမ်းမြောက်ရွှင်လန်းစွာနဲ့ဒီအစီအစဉ်စလည်းဆုံးပွားဝင်နိုင်စရာအကြောင်းဖြစ်စီပါဘုရားသခင်ဦးဆောင်တဲ့အစီအစဉ်ဖြစ်တော့ကြောင့်အစလည်းဆုံးဒီနေ့ကိုရောဝမ်းမြောက်ရွှင်လန်းစွာကောင်းချီးမင်္ဂလာခံယူပြီးတော့မှအစီအစဉ်ပြီးနိုင်ပါပြီအကြောင်းအချိန်တိုင်းအသက်တာအမှုရာလုံးစုံလက်တော်ရဲ့စက္ကန့်နဲ့စပြုပဲမြတ်တော်ကယ်တင်ပါရှင်ယေရှုဘုရားနာမပြုစုတော်စက္ကန့်အနံ့အစာပြုကြပါရစေပါအာမင်ဒီချိန်မှာတော့ကျွန်တော်တို့တို့သမီးအနံ့ချင်းအစီအစဉ်ကိုကျွန်တော်တို့တွားမှာဖြစ်တယ်ဒီနေ့တို့သမီးကိုအနံ့ပေးဖို့ရန်တာဝန်ရှိသူမိသူကတို့သမီးကိုအနံ့ပေးပါမယ်ဒီ
nan re sana che ju ge na ching wa kon na do de ni ni ge chen chang da qing ge nu ye che rao an ye sha do to san ong ge tama Ri ni so ai ma jo ni ni le na kong wai ni kong sha ni che ro kam cha ma de kong sha ji ba yong na ma ne mai kwa kong na mong ni prom sa che Kristen in ko yo in ko ye sawa ta mi prom sa re Đại quân chính phủ có một điều đại sản có một khám bảo sinh và chạy ní thiên ní bilu ba vật chất bilu ba sao ai we pure Christian into right ka nang wa ko tarami mangala shmanga Chị nào học ra sẽ với Đi xem mà nó cho nó đồ mi làm hộp này đi nhập phát đồ mi ta su về đi ale nhưng mà đi anh đồ giao xí là cha là chứ đấy tôi mi ta su đi lại ông mà xin nhân cha là chứ đấy là sao nhập phát đồ mi ta su của đi xem mà cho nó mấy sự việc là chứ đấy mà thằng nào cũng giống đồ mi nó mi ta su phải cái này đi mà suy nhớ đi giao xí là suy nhớ đi mất tay nhập đi rồi mà cho nó mất tay nhập xí rồi mà đấy cho nên đồ ăn nó cho nó lắc hụt đi mà cho nó chịu rồi àကျေးဇူးတင်ပါတယ်ဆက်လက်ပြီးမှကျွန်တော်ဒရိုးတာဘက်ကနေမိသားစုဝင်တွေလည်းကျွန်တော်ရှိလာဖြစ်တယ်ဒရိုးတာဘက်ကမိသားစုဝင်တွေကိုလည်းကျွန်တော်ပတ်သက်ရဖို့ရန်အတွက်ဖိတ်ခေါ်တယ်ကျွန်တော်လက်ခုပ်တီးပြီးမှကြိုဆိုရအောင်ဒရိုးတာဖွဲ့လို့ကျေးဇူးတင်တယ်ပြန်ထိုင်လို့ရပါပြီကျွန်တော်တို့ဒီမင်္ဂလာပွဲကခါတိုင်းလို့မဟုတ်ဘဲနဲ့မြန်မာပြည်ကနေတကူးတကဘုရားခင်မိသားစုဝင်တွေကိုလည်းပို့ဆောင်ပေးတာဖြစ်တယ်။ရရှင်ဓမ္မဘုံကြီးပါစေ။ဒီချိန်မှာတော့ကျွန်တော်တို့အားလုံးဘာမှမလုပ်ခင်မှာကျွန်တော်ခဏနေဆိုင်သူတို့ကဘုရားရှိလူရှိမှာပြင်းရင်ပြကြမှာဖြစ်တယ်။ဘာမှမလုပ်ခင်မှာကျွန်တော်လုပ်ရမယ့်လောက်ကချီးမွမ်းခြင်းဖြစ်တယ်။ဒီမဲ့ဘုရားခင်ကိုဒီချိန်မှာကျွန်တော်အတူတကွတစ်ချင်းလေးတစ်ပုဒ်နဲ့ချီးမွမ်းကိုးကွယ်ပြီးတော့မှဂျန်နက်စီစဉ်ကိုကျွန်တော်တွားမှာဖြစ်တယ်။အားလုံးပတ်သက်ရဖို့ရဖိတ်ခေါ်တယ်။ကျွန်တော်အားလုံးရတဲ့ဂျေဇုတော်မှာတပါးဆိုတဲ့တစ်ချင်းလေးနဲ့အသက်ရှင်တဲ့ဘုရားခင်ကိုကျွန်တော်တို့ဒီတစ်ချင်းလေးနဲ့ကိုးကွယ်ဖို့ရဖိတ်ခေါ်ခြင်းနဲ့that dread that we do to know the dread goes on time to know why it's so young when they How much single baby the king you not young what can you to know why a day she laid a genius so long go rushing Go round about
ရှိစေပါအနေနဲ့အသက်ချဘယ်လိုရာတွေချိုးတွေ့လာကိုရောကျွန်တော်ရဲ့နာနာအမြဲတမ်းရှိခြင်းကသက်သာဒီဘဝမှာရှိသူတော်မှာတပါအခြားတော့မင်္ဂလာကျွန်တော်နိုင်မရှိပါ Oh ရှိသူတော်မှာတပါအခြားတော့မင်္ဂလာdon't I Shiva Yeshu To know that when that we do To know that when goes on time To know why it's so young when they did Yeshua. So much open to the King you Nadia, the King you Nadia. What can you make to know why it take, know why it take me? She's a dead. And she just so long, yeah, poor on shit not Tarama. Ye won't tell much no more, sweet old sing and kid Yeshua, go round the bada. You must say, Jesus, and name ye that child, bellow ya Rachel, Dwayla, go round to know ye nana, yena, she take God the sun, Diboamba. She's the wrong man a child on me. Oh, she just so no, she just so no, yeah. Go rushing down, child, Rabba. Ye won't tell much no, straight old ching and king, Rabba. It's she, go round the bar. Goodbye, says Jesus, and name ye that child, mellow ya Rachel, Dwayla, go on to know ye nana, and yet she jinga the dessa, Nibo Ama, she's the wrong man a child on Binga, oh, genius so long, a genius so long, yeah, go rushing that child, Rabba, ye won't tell much no more, sweet old sing and keep to Yeshua, go round about goodbye, says Jesus, a name ye that child, mellow ya Rachel, Dwayla, go on to know ye nana, and yet she got the dessa, and Divo Amma, she's the wrong man a child, oh, she so no, she just so no, yeah, go rushing that Rabba, ye won't tell much no, sweet old ching and keep to Yeshua, go round about
no name shiva Divama Sidu Roma Daba Acharo Mingala To no name shiva Mama Papianaki Jesus Roma Daba Acharo Mingala To no name shiva Ye mo de ga niကျွန်တော်တို့ကိုရွေးနှုတ်ပြီးမှကိုရောအမြင့်ဆုံးသောရက်မှာချီးမြှောက်တဲ့ဖခင်ကိုကိုရိုနာမှာပုံချီပါစေဒီနေ့ရက်ဒီနေရာမှာရောက်ရှိနေရခြင်းအတွက်ယေရှုတင်တယ်ဝမ်းမြောက်တဲ့သူတွေနဲ့အတူဝမ်းမြောက်စွာဒီနေရာမှာရှိနေရခြင်းအတွက်ယေရှုတင်တယ်အထူးသဖြင့်ကိုရောဖခင်ကိုကျွန်တော်တို့ဖခင်စစ်ဖခင်မှန်ပညာအစစ်နဲ့ဒီနေရာမှာတည်ကျွမ်းပြီးတော့မှဒီတစ်ချင်းနေတဲ့သူကိုယ်ွယ်ရခြင်းအတွက်ယေရှုတင်တယ်ဖခင်ကတပါးလေးတာလေးကြီးမြတ်တော်ဖခင်ဖြစ်ကြောင်းကိုရောတပါးလေးတာလေးအကောင်းမြတ်ဆုံးတော်ဖခင်ဖြစ်ကြောင်းကိုရောတပါးလေးတာလေးအလ္လာဟ်ဆိုတော့ဘုရားသခင်ဖြစ်တော့ကိုရောနဲ့တူတော့သူမရှိဘူးဆိုတဲ့ຢာကိုဒီနေ့မှာကျွန်တော်ပြန်လည်ပြီးမှဝန်ခံချီးမွမ်းကိုးကွယ်ရင်းနဲ့ပူဇော်တဲ့အခါမှာမနေနေတော့လည်းမပြောင်းလဲပဲအတူရှိပြီးမှဂျေဇုပြုနေတော့ဥဆောင်နေတော့မြတ်တော်ယေရှုဘုရားနာမပြုစုတော့စကားအနံ့ရင်းနဲ့ကျွန်တော်တို့ရဲ့ချီးမွမ်းခြင်းရစ်ကိုအတူတူပူဇော်ကြပါရဖာဒီပဲဖျက်ရှင်နာမပုံချီးပါစေဒီချိန်မှာတော့အပြန်အလှန်ဂတိပစ္စာခံယူခြင်းနဲ့အတူကျွန်တော်တို့ကြာရှိနေတဲ့အရာကိုဥဆောင်ပေးဖို့ရတဲ့ကျွန်တော် River အောင်ထွက်ကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်အားလုံးထိုင်ရအောင်ဒီကဲရက်တော့ကကျွန်တော်ညပေါ့ကျွန်တော်ညမဲမှာကျန်းစာတင်ပေးတယ်သူတို့ညပေါ့ဆရာမေးပါတယ်သူတို့ဒီလက်ထပ်ထိန်းထားပေးပေါ့နော်ဒီနေ့အစီအစဉ်အတွက်ဘယ်လောက်တော့မှပြင်ဆင်ထားလဲလို့ပြောတော့သူတို့ကတော့တကယ်ပဲပတ်စံတွေလည်းအများကြီးစုရတယ်အဲဒီစုဖို့တက်လည်းအလုပ်ကိုစူးစမ်းရတယ်ဒီမှာလက်ထပ်ချင်းကြဖို့ဖြစ်ပြအောင်တခါနဲ့မြန်မာပြည်ကပြည်နေမိဘတွေနဲ့လာနိုင်အောင်အမေရိကအပေါ်နဲ့လာအောင်သူတို့နေတဲ့ပြည်စင်တာရှိတဲ့ဆိုင်အများကြီးပြည်စင်ထားတယ်လို့ပြောတယ်ဆိုတော့ဆရာသူတို့မေးပါတယ်ဒါဆိုလို့ရှိရင်ဝิญဉ်ရေးရအတွက်ဘာတွေပြည်စင်ထားလဲအခုကဆိုလက်ထပ်ချင်းကြပြီးချင်းကတဦးမဟုတ်ဘူးဘုရားကပြောတယ်တဦးနဲ့ဖြစ်သွားတော့မယ်တသားတခုနဲ့ one flesh အဲ့ဒါဖြစ်တော့မယ်အဲ့ဒါကြောင့်ဝิญဉ်ရေးရအတွက်ဘာပြင်ဆင်ထားလဲလို့ပြောတော့ကိုဆန္ဒပြောတယ်ကျွန်တော်လည်းလက်ထပ်ပြီးလို့ရှိရင်လည်းကြားလည်းအခုတော့ညမှာတာရဲ့ဆက်ကပ်ဖို့ရတဲ့ပြင်ဆင်ထားတယ်တဲ့အဲ့လိုပြောတယ်ဆိုတော့ဆရာဘုန်းဘုံမှတ်ထားပါအရင်ကဘုရားเจ้าမလာတိတ်မလာဆိုတော့အခုကပို့ပြီးတော့လက်ထပ်ချင်းကြားပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့မှလာဖို့ရှိတယ်ဆရာတော်ကသူတို့နောက်လိုက်တယ်သူများတွေကအိမ်ထောင်ပြီးပဲနောက်ပိုင်းမှာပို့ပြီးတော့အခုတော့မြတ်မှာဆက်ကပ်ဖို့အတွက်အားနေသွားတယ်သူတို့ကလက်ထပ်ထင်းကြပြီးနောက်ပိုင်းမှာတာရွေ့ဆက်ကပ်မယ်လို့ပြောတော့အရာကိုအားရတယ်လို့သူတို့ပြောလိုက်တယ်နော်ဆိုတော့ဒီမှာလည်းပြိတ္တတွေရှေ့မှာအားလုံးပြောထားပြီးပြီဟုတ်ပြီနော်ဆိုတော့လက်ထပ်ထင်းကြပြီးတဲ့နောက်ပိုင်းမှာဘုရားရဲ့အမှုတော်မြတ်အတွက်ဒီအိမ်ထောင်ကဘုရားရဲ့ဘုန်းတော်ထင်ရှားဖို့အတွက်အဓိကဖြစ်ရတယ်ဒီနေ့လက်ထပ်ထင်းကြခြင်းကတကယ်ပဲသခင်ယေရှုနဲ့အတင်းတော်ရဲ့တနေ့ကြာလို့ရှိရင်သခင်ယေရှုဒုတိယအချိန်ပြန်ကြွလာလို့ရှိရင်ကြီးမားတဲ့လက်ထပ်ထင်းကြပွဲရှိတယ်အတင်းတော်နဲ့တိုးတကယ်မင်္ဂလာဆောင်ပွဲအဲ့ဒီအတွက်အဓိကပုံဆောင်ခြင်းဖြစ်တယ်အဲ့ဒီရဲ့ပုံရိပ်ဖြစ်တယ်ဓမ္မဟောင်းကျမ်းမှာကျွန်တော်ပညတ်တရားကသခင်ယေရှုတနေ့ကြာလို့ရှိရင်နောက်ရောက်ရှိလာဖို့အတွက်ပညတ်တရားပုံရိပ်ဖြစ်တယ်အရေးဖြစ်တယ်ပတ္တခါပွဲတော်ဆိုတာကသခင်ယေရှုကြွလာဖို့အတွက်အရေးဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်လက်ထပ်ထိန်များခြင်းကတနေ့တော့ချိန်ခါမှာသခင်ယေရှုဒုတိယကြိမ်ကြွလာတဲ့ချိန်မှာတိုးတကယ်မင်္ဂလာဆောင်ပွဲကြီးမားတဲ့တိုးတကယ်မင်္ဂလာဆောင်ပွဲအတွက်ဒီနေ့ပုံရိပ်ဖြစ်တယ်ဆိုတဲ့အရာကိုနားလည်စေချင်တယ်အဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်တို့လှုပ်ဆောင်တဲ့အရာတွေကအားလုံးအရာရဲ့ဘုံတော်ထင်ရှားဖို့ဖြစ်တယ်ကျွန်တော်တို့အိမ်ထောင်ပြုတယ်ဆိုတာလည်းဒါလည်းကျွန်တော်တို့ဖခင်ရဲ့ငါတို့နှစ်ယောက်ပေါင်းပြီးတော့မှဖခင်အတွက်တာ၍အလင်းထွန်းလင်းဖို့ဖခင်အတွက်တာ၍ဘုံတော်ထင်ရှားဖို့ဆိုတဲ့အရာကတကယ်ပဲဖခင်အလိုရှိတဲ့အရာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီနေ့အသက်တာကိုပြင်ဆင်ဖို့ဖြစ်တယ်ခုချိန်ခါမှာကျွန်တော်တို့လက်ထပ်ထင်းများခြင်းနဲ့ဆိုင်တဲ့ဂတိကိုအပြန်အလှန်ပြောဆိုဖို့ဖြစ်ပါတယ်တဲ့ဒါကခုပြောတဲ့စကားတွေကတကယ်ပဲတစ်သက်မှာတစ်ခါပဲနှလုံးသားနေပြီးတော့မှဘုရားရှိလူရှိမှပြောတဲ့စကားဖြစ်တယ်အင်မတန်မှလေးတဲ့စကားဖြစ်တယ်နော်ဆရာတော်ကိုလိုက်ဆိုပြီးနော်ကျွန်တော်ကမ္စန်ဒီဘာထွက်စားအောင်ကိုကျွန်တော်ဤစည်းအဖြစ်သိမ့်ပိုက်ပြီးလေ
ယနေ့မှစ၍ နေမဆိုင် အသက်ကုန်ဆုံးသည့်တိုင်အောင် တက်တုံးစီတာ ဘဝလမ်းခီးတစ်လျှောက် ဘောလချင်းရှောင်း တာယာတွေဖြစ်စေ ပစ္စည်း ကြမ်းတမ်းခက်ခဲတွေဖြစ်စေ စံတန်းခဲပစ္စည်း ချမ်းသာတွေဖြစ်စေ ချမ်းသာပစ္စည်း ဆင်းရဲတွေဖြစ်စေ စင်ရည်ပစ္စည်း ကျမ်းမာတွေဖြစ်စေ ချမ်းသာပစ္စည်း နာတွေဖြစ်စေ မာပစ္စည်း ထာဝရဘုရား၏အမိန့်တော်နှင့် ဒေါရဖျားရမင်းတော်ကြီး ယောနီစွာ ယောနိဆော ချစ်ချင်းမြတ်တာဖြင့် ချင်းပါပြီ ကောင်းမွန်စွာ အမန်ဆော ကြည်ရှုပြုစုလျက် ကြည့်ရှုပြုစုရ ပေါင်းဖော်ပါမည်ဟု ဘောင်းပေါ်ပါမီဟု ဂတိတစ္ဆာဖြစ်ပါ၏ ဒီတစ္ဆာကိုပါမီ အားလုံးလက်ခုပ်တီးပြရအောင်။ကဲပြုတဲ့ဂတိတစ္ဆာကသခင်ယေရှုဒီနေ့ဒီကြအချိန်ကြွလာတဲ့တက္ကအောင်တစ္ဆာရှိစွာနဲ့ဒီဘုရားဆရာနေတဲ့ပြောချင်ပါတယ်။ဒီချိန်မှာတို့ဒီထွက်ဆံပုံမိမှာဖြစ်တဲ့မျက်လုံးချင်းကတိတ်မစုံဖြစ်နေရှက်တာလားမလားမသိဘူးเนาะ။ကျွန်မထွက်ဆံအောင်ဒီ Tasaonde, ကိုကုမ်ဆန်ကို Okumsango, ကျွန်မဤ Samai, လက်ထပ်ခင်ပေါ်အဖြစ် Atakimbo Api, တိတ်ပိုက်ပြီးလျင် Engwai Bide, ယနေ့ကစ၍ Nega Saye, အသက်ကုန်ဆုံးသည့်တိုင်အောင် Atakusumi Dano, ဘဝလမ်းရှိတစ်လျှောက် Oa Lanki the Shaw, တာယာတွေဖြစ်စေ Ayari Pise, ဆင်းရဲတွေဖြစ်စေ Siye Pise, ကျမ်းမာတွေဖြစ်စေ Jama de Pise, နာတွေဖြစ်စေ Nadi Pise, ထာဝရဘုရား၏ Doro Piai, အမိန့်တော်နှင့်လျော်ညီစွာ Amidoni Yoniso, ချစ်ချင်းမြတ်တာဖြင့် Chini Tapi, ကောင်းမွန်စွာ Omunso, ကြည်ရှုပြုစုလျက် Tishu Pisule, ပေါင်းပေါ်ပါမည်ဟု Banko Bamibu, ဂတိတစ္ဆာပြုပါ၏ Kiti Sapi, အားလုံးလက်ခုပ်တီးပြရအောင်ဒီဖြစ်တဲ့ဂတိတစ္ဆာတက်ဆုံးတိုင်အောင်ပြုပါစေဆိုပြီးတော့မှဆရာတွေနဲ့ပြောချင်ပါတယ်။နောက်ခုချိန်ခါမှာအင်မတန်မှချောမောလှပတဲ့သတို့သမီးကိုပရိသတ်ကိုမိတ်ဆက်ပေးမှဖြစ်ပါတယ်။နောက်ခုချိန်မှာသတို့သမီးရဲ့ဘေးကိုဖွင့်ပြီးတော့မှတန့်ရှင်းတဲ့အနမ်းနဲ့တိတ်ပြောစရာမလိုတော့ချင်တယ်နော်။တန့်ရှင်းတဲ့အနမ်းနဲ့ကျွန်တော်ဂုဏ်ပြုမှာဖြစ်ပါတယ်။သတို့သမီးသတို့သားအရင်ဂုဏ်ပြုမယ်ပြီးလို့ရှိရင်သတို့သမီးကနေပြန်ဂုဏ်ပြုမယ်။ဖွင့်မယ်။အားလုံးလက်ခုပ်တီးပေးပါကင်မရာသမားအဆင်ပြေတယ်နော်ပြေတယ်နော်တို့သမီးအလက်ချွေးတွေရမ်းခက်တယ်လို့ချွေးတုပ်ပေးအားလုံးချွေးရစစ်စစ်တယ်တော့ဘုရားရဲ့တကယ်ပဲခုံတော်ကြောင့်ဖြစ်ပါတယ်ဘုရားရဲ့ချွေးစွာကြောင့်ဖြစ်တဲ့ဒီဒီမှာဘုရားရှိမှာတကယ်ပဲသတ်ထင်များခြင်းကိုဒီနေ့သူတို့ပြုလို့ရတာဘုရားရဲ့ချွေးစွာပဲဖြစ်ပါတယ်ဆိုတော့ဒီနေ့ဆက်လက်ပြီးတော့မှခုချိန်အခါမှာပြုခဲ့တော့ပဋိသစ္စာကိုစောင့်ရှောက်ပြီးကြောင်းတက်တည်အဖိတ်မှရှိပါလားကျွန်တော်လက်စွပ်ပေါ့နော်လက်စွပ်ကျွန်တော်ဒီ ကျွန်တော်ဒီ တဲ့အား တင်နာ ပြုခဲ့တော့ ပြုရှိတော့ ဂတိသစ္စာများဤ ဒီတစ္ဆာနဲ့ တက်တည်ဖြစ်စေခြင်းက၎င်း တက်တဲ့ပစ္စည်းချင်းတာကတော့ ကျွန်တော်ရဲ့ချစ်ချင်းမြတ်တာနဲ့ ကျွန်တော်ရဲ့ချင်းနဲ့တာနဲ့ ဥစ္စာစည်းစိမ်ရှိသမျှကို ဥစ္စာစစ်စစ်ရှိတယ် တင်လိုက်တာအနှင်းချင်းက တင်လိုက်တာအနချင်းမှာ ဤလက်စွပ်ကို ဒီလက်စပ်ကို တက်တည်ပြု၍ပေးပါသည် ပြပါရင် အားလုံးလက်ခုပ်တီးပေးရအောင်ဒီကိစ္စရရလိုက်ဆိုမယ်နော်ကဲဆက်တဲ့တင်ပြီးတော့လက်စွပ်ကို Timbero Lesuko, တက်တည်အဖြစ် Ateapi, လက်ခံတကယ်တော့ Akantekero, ဤလက်စွပ်ကို Ilesuko, တက်တည်ပြု၍ပေးပါသည် Tate Pipai, ကျွန်တော်တို့လက်ထပ်လက်စွပ်ပေးတယ်ဆိုတာကအင်မတန်မှအသိပဲရှိပါတယ်လို့နော်ဒီဂတိတစ္ဆာအတွက်နော်အင်မတန်မှဒီရွှေလက်စွပ်ပေးတယ်နော်ရွှေဆိုတာကဘယ်တော့မှကာလာပြောင်းသွားခြင်းမရှိဘူးနော်ဘယ်လိုပဲအခြေအနေပဲဖြစ်ဖြစ်ဘယ်တော့မှသူ့ရဲ့အစင်းတရမပြောင်းလဲဘူးတန်ဖိုးဘယ်တော့မှမကြောက်နော်ဒါကတော့တက်တည်ဖြစ်တယ်ဟုတ်ပြီနော်ဒီလိုသားနဲ့ဒီလိုဒီမှာနားထောင်ပါ
နော်အဲ့ဒါကတက်တည်ဖြစ်တယ်နော်ဒီနေ့တင်တို့ပြုတဲ့ဂတိတစ္ဆာကိုပေးတဲ့တက်တည်ဖြစ်တယ်နော်အဲ့ဒီတက်တည်ကအမြဲတမ်းအဲ့ဒီလက်စွပ်ကိုကြည့်တဲ့အခါမှာတိုင်းမှာနော်ကျွန်တော်တို့အထူးသဖြင့်ဒီနေ့နော်ဖျားရှိလူရှိမှပြုခဲ့တဲ့ဂတိတစ္ဆာကိုအမြဲတမ်းအောက်မေ့တတိယဖို့ဖြစ်တယ်ဟုတ်ပြီနော်အမြဲတမ်းအောက်မေ့တတိယဖို့ဖြစ်တယ်နော်တကယ်ပဲရွှေဆိုတာကအယောင်အစင်မပြောင်းလဲခြင်းမရှိဘူးနော်အဲ့ဒီအတိုင်းပဲနော်ဂုံဆန်ရဲ့ချစ်ချင်းမြတ်တာကအထွတ်ပေါ်မှာဘယ်တော့မှပြောင်းလဲခြင်းမရှိရဘူးเนาะအထွတ်လည်းဒီရဲ့ချစ်ချင်းမြတ်တာလည်းဂုံဆန်ပေါ်မှာဘယ်တော့မှပြောင်းလဲခြင်းမရှိရဘူးတစ်သက်လုံးတစ္ဆာရှိစွာနဲ့เนาะအမြဲတမ်းကျွန်တော်တို့ဒီလက်စွပ်ကိုကျွန်တော်ဆွတ်ထားဖို့ဖြစ်တယ်เนาะတချို့တွေကခက်ခဲလို့ရှိရင်အဲ့ဒီလက်စွပ်ကိုပေါင်စားကြတယ်ရောင်းစားကြတယ်เนาะအဲ့လိုမျိုးမလုပ်ပါနဲ့เนาะဒီလက်စွပ်ကိုထိမ့်သိမ်းထားရမှာဖြစ်တယ်เนาะဒီနေ့ကကျွန်တော်နှစ်ယောက်အတွက်အမြဲတမ်းဘဝမှာအမတ်တရားဖြစ်စရာဖြစ်တယ်เนาะအဲ့ဒါကြောင့်အမြဲတမ်းအရေးကြီးတဲ့နော်လှုပ်ဆောင်ထားတဲ့အရာတစ်ခုစီတိုင်းကအရေးကြီးတဲ့အရာဖြစ်တယ်။နော်ဆိုတော့နော်ဒီအရာတော့လည်းအများအားဖြင့်ပေးပါပြီးလို့ရှိရင်နော်လက်ထက်လက်စွပ်ကိုကျွန်တော်ဆွတ်တယ်ဆိုတာကဒီနော်လက်တစ်ကျွဲမှာလက်တစ်ကျွဲဟုတ်ပါနော်ဒီလက်တန်းတော့ပြောတာလက်တစ်ကျွဲပါနော်လက်တစ်ကျွဲမှာဆွတ်တယ်နော်ဒီလက်ကျွဲမှာဆွတ်တာကဒီလက်တစ်ကျွဲကကျွန်တော်ရဲ့နှလုံးနဲ့နော်တွေးကြောနဲ့တခါလေးနဲ့ဆက်နေတဲ့အရာဖြစ်တယ်။နော်အဲ့ဒါကြောင့်ကျွန်တော်ရဲ့နှလုံးသားနဲ့အများအားနော်ကျွန်တော်ဆက်ဆက်နေတဲ့အရာနှလုံးသားနဲ့ပြီးတော့မှတော့လှုပ်ဆောင်တဲ့အရာဖြစ်တယ်ဆိုတာကိုကျွန်တော်သူတစ်ဖြစ်တော့နားလည်ဖို့ဖြစ်တယ်။တော့အဲ့ဒါကြောင့်မို့လက်စွပ်ကကျွန်တော်တက်တည်ဖြစ်တယ်ဆိုတာကိုတော့နားလည်ဖို့ဖြစ်တယ်။တော့အခုချိန်ခါမှာကျွန်တော်ကချင်ရိုးရာလွယ်အိတ်နဲ့ဓာတ်ကိုတော့ဒီလိုတမီးရနေပြီးတော့မှတော့ပေးအပ်ဖို့ဖြစ်ပါတယ်ကျွန်တော်ဒါကကျွန်တော်ကချင်ရိုးရာရဲ့တော့ဓာတ်နဲ့လွယ်အိတ်ဖြစ်တယ်လွယ်အိတ်ဆိုတာကတော့ကျွန်တော်တို့သိတဲ့အတိုင်းပဲပစ္စည်းတွေထည့်ဖို့စုဖို့ဆောင်းဖို့ဓာတ်ဆိုတာကတော့ကျွန်တော်တို့တော့ကျွန်တော်နေရာတိုင်းမှာအသုံးဝင်တယ်ရန်သူတွေလည်းဝယ်ကားတယ်တောင်ရခုတ်တဲ့ချိန်မှာလည်းကျွန်တော်တို့ဓာတ်ကိုအများအားအသုံးပြုရတယ်ကျွန်တော်ကချင်လူမျိုးတွေကအရင်တော့ရှေးခေတ်ကကျွန်တော်တို့ဓာတ်အများအားလွယ်အိမ်တိုင်းထောင်ဦးစီးကဓာတ်အများအားလွယ်ရတယ်ဘယ်မှာပဲတော့ဓာတ်ကင်တယ်ညနေပဲလမ်းလျှောက်လို့ဖြစ်တဲ့ဓာတ်ကင်တယ်ဆိုတော့ဓာတ်ကအင်မတန်မှပဲအသုံးဝင်တယ်။အောင်ရခုတ်တဲ့ချိန်ရန်သူတွေခွဲကားတဲ့ချိန်အမျိုးမျိုးတွေနဲ့အသုံးပြုတယ်ဒီအရာကကျွန်တော်ကချင်ရိုးရာကချင်မျိုးသားတွေရဲ့ရိုးရာတော့ယဉ်ကျေးမှုအမွေနဲ့ဖြစ်တယ်။ဆိုတော့ဒီနေ့အချိန်ကမှကျွန်တော်တို့ဒီတိုင်းကိုင်နဲ့ရှောက်သွားလို့ရှိရင်ကျွန်တော်အဆင်မပြေဘူး။ရဲတွေဖမ်းလိုက်တယ်။ဆိုတော့ဒီနေ့ကတော့ကျွန်တော်ဘာကိုပုံဆောင်လဲဆိုတော့ဒီနေ့ကျွန်တော်တို့နှုတ်ပတ်တော်ဓာတ်နဲ့အိမ်ထောင်ကိုဥဆောင်မှာဖြစ်တယ်။တော့သူလည်းဆံကလည်းအများကြီးစမ်းစာတင်ပေးပြီးစာတန်ကတော့အမျိုးမျိုးနောက်ဆက်မှာပဲဖြစ်တယ်။စာတန်ကတော့အတင်းတော်ကိုနောက်ဆက်တဲ့အချိန်မှာအထူးသဖြင့်အတင်းတော်ကိုဖျက်ဆီးဖို့အတွက်အိမ်ထောင်ကိုအစားပြီးဖျက်ဆီးမှာဖြစ်တယ်။ဒီနေ့ကျွန်တော်အိမ်ထောင်တွေမြောက်များစွာတကယ်ပဲအိမ်ထောင်တွေကွဲကြတယ်ပြဲကြတယ်တချို့တင်းအောင်ဆရာတွေလည်းခေါ်တယ်ဆရာလာပါအောင်ဒီမှာမပေါင်းနိုင်တော့ဘူးကွာပြီးပါဆိုပြီးတော့ဆရာတွေခေါ်တာလည်းရှိတယ်။အမျိုးမျိုးရှိတယ်တချို့တွေကတော့အမျိုးမျိုးရံဖြစ်တယ်။လင်မြန်းမျိုးပဲဖျားရှိလူရှိမှာတော့အရန်တော့မှလက်ထပ်ထိန်းများကြတယ်အမေတမပဲငွေကြေးကုန်ကြခံပြီးတော့လှုပ်ဆောင်ကြတယ်ဒါပေမဲ့ကြာလာတဲ့အချိန်မှာတယောက်နဲ့တယောက်အဆင်ပြေရဖြစ်ကြတယ်ဖျားရှိမှာပြီးသားတဲ့ဂတိတစ္ဆာကိုမိတ်ပြီးတော့မှအချင်းချင်းဆော်ကြတယ်ပြီးကြတယ်ဆရာတွေလာပြီးတော့မှဆူတောင်းခိုင်းတယ်ဖြန့်ဖြေခိုင်းတယ်ဆိုတော့ဒီနေ့အိမ်ထောင်မှာစာနာမဏကအမျိုးမျိုးတိုက်ခိုက်တယ်ဒါကြောင့်မို့ဒီနှုတ်ပတ်တော်ဒါကကျွန်တော်အိမ်ထောင်ကိုဥဆောင်ဖို့ဖြစ်တယ်ဟုတ်ပြီဆိုတော့ဂုံဆန်ကအများအားနှုတ်ပတ်တော်နဲ့ဥဆောင်မှာဖြစ်ပါတယ်ဥဆောင်ပြီးတော့မှရှာဖွေပြီးတော့မှဒီရဲ့မိသားစုကိုကွယ်ကားရမယ်ပြီးလို့ရှိရင်ရှာဖွေကျွေးမွေးပြီးတော့မှထောက်ပံ့ရမယ်ဒီအရာကတို့တမီးကဒီနေ့အိမ်မှုရာသွဲတို့တမီးကိုတို့သားကိုအနက်ချင်းဖြစ်တယ်အိမ်ထောင်ကိုဥဆောင်ဖို့အတွက်ရှာဖွေဖို့အတွက်အိမ်ထောင်ကိုကွယ်ကားဖို့အတွက်ဒီအရာတွေကအနက်ချင်းဖြစ်တယ်ဆိုတဲ့အရာကဒီနေ့ဒီအရာကတက်တည်ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ဖို့ဖြစ်တယ်အားလုံးလက်ခုပ်ပြန်တီးပေးရအောင်ဒီမှာကျေးဇူးတင်တယ်ခုချိန်ခါမှာကျွန်တော်လက်ထပ်ထင်များတဲ့စာချုပ်ပေါ်မှာကျွန်တော်လက်မှတ်ရေးထိုးဖို့ဖြစ်တယ်လက်ကရိုးသားနဲ့ကရိုးသမီးတွေတက်တေတွေလက်မှတ်ရေးထိုးတဲ့ချိန်မှာကျွန်တော်ဒီချိန်မှာကျွန်တော်တခြင်းအားဖြင့်ဂုဏ်ပြုဖို့ရအတွက်စီစဉ်ထားတဲ့ရှင်ဒီချိန်မှာဖိတ်ခေါ်ပါတယ်
ဘယ်တော့မှမဖြုံးဘူးလူရှိဖျားရှိမှာဝန်ခံကလေးပေးမယ်အချစ်ရဆုံးအနာလေးကိုပေးမယ်ရင်ခုန်နေတဲ့လုံးသားရှိတဲ့သူတရားရဲ့အချစ်ကိုတရားကတမိုးထားနာလေတဲ့ဒီလက်စလေးကတို့လျောင်းရဲ့သက်သေအဖြစ်နဲ့ဘယ်တော့မှမပြောင်းပြဲလက်မှတ်ထိုးမယ် ရင်ခုန်ဆုံးနေလေသူရောက်တဲ့အပျော်ရွှင်ဆုံးနေလေကိုယ်တော်ဖန်ဆင်းပေးခဲ့တဲ့နေလေပြန်လာချင်မှုနာလေဖယားရဲ့ဘုံကိုထင်ရှားစေတော့စနေမောလာအဖြစ်နဲ့ခွဲချစ်ချင်းတွေဝေညာရဲ့သက်ဆုံးချစ်တိုင်းအတူချင်းနေမယ်အချစ်လက်လေးကိုအမြဲစုပ်ခံချမယ်ဘယ်တော့မှမဖြုံးဘူးလူရှိဖျားရှိမှာဝန်ခံကလေးပေးမယ်အချစ်ရဆုံးအနာလေးကိုပေးမယ်ရေခုန်နေတဲ့လုံးသားချစ်တဲ့သူတရားရဲ့အချစ်ကိုတရားကတမိုးချနာလေဒီလက်စလေးကတို့နေအောင်ရဲ့သက်သေအဖြစ်နဲ့ဘယ်တော့မှမပြောင်းပြဲဖယားရဲ့ဘုံတော်ထင်ရှားစေတော့ဇနီးမောင်နှံအဖြစ်နဲ့ခွဲချစ်ချစ်တွေဝိညာဉ်ရဲ့တဆုံးထိတိုင်းတူချင်နေမယ်ဇနီးမောင်နှံအဖြစ်နဲ့ခွဲချစ်ချစ်တွေဝိညာဉ်ရဲ့The song to die, do tell me, man. All right, the daughter to be go to the chair. After
ဒီဆိုပေးတဲ့သူ့ရဲ့သူ့ရဲ့ကျေးဇူးတင်တယ်ဖျားရှင်ကောင်းချီးပေးပါစေအခုချိန်ခါမှာကျွန်တော်ဒီလက်ထပ်စာချုပ်ပေါ်မှာထိုးထားတဲ့လက်မှတ်ထိုးထားတဲ့တော့တက်တည်နဲ့ထိုးထားတဲ့ဒီစာချုပ်ကိုပေးအပ်ဖို့ရဖြစ်ပါတယ်ရားတဲ့ရှေ့တော်၌၎င်းဒီပြိတ္တရဲ့ရှေ့မောက်တွင်၎င်းမောင်ကွန်ဆန်ရဲ့အတ်ဆာအောင်တို့ဒီဂတိပစ္စာဖြစ်ခဲ့ကြပြီးသည့်အတိုင်းယခုချိန်မှစ၍တရားဝင်စနည်းတဲ့ခင်ဗျဖြစ်တို့မြောက်စီချင်းကကျွန်ုပ်ဒီဘုရားခင်၏တပည့်ဝတ်ဆောင်သူနေတဲ့၎င်းနိုင်ငံတော်ဆွေရကအန္တရာအခွင့်အာဏာဖြစ်၎င်းအသေးတော်မှအန္တရာအခွင့်အာဏာဖြစ်၎င်းခမဲအဘတရှင်တော်ဝိညာဉ်တော်သုံးပါးတဆူတည်တော်ဘုရားခင်၏နာမတော်၌ချိန်များလက်ထပ်ပေးပါ၏ဘုရားခင်ဆုံးဖြတ်တော်မူသောအရာကိုဘယ်လိုမခွဲပါစေနဲ့ကျွန်တော်တို့ခဏလေးအိမ်ထောင်ပြည့်အတွက်ဆုတောင်းပေးရအောင်တဲ့ရှိကောင်းမြတ်တော်ဘုရားကိုတော့ချူပဲကျေးဇူးတင်တယ်ဒီနေ့ဘုရားရှိသူရှေ့မှာကိုယ်ရှင်တာကိုစံတဲ့တပည့်ဖြစ်တဲ့ထဆာအောင်တို့ဒီနေ့လက်ထပ်ထင်းများခြင်းမှုဂရိတ္တစာခံခြင်းမှုကိုအောက်ဆွာနဲ့ကိုယ်တော်ဖြစ်စေပေးတဲ့လက်ကျေးတော်ချီးမွမ်းပါကိုယ်ရှင်ပါဘုရားတို့တို့ရောက်ပေါင်းစည်းခြင်းအားဖြင့်ဒီနေ့သာ၍ကိုယ်ရဲ့ဘုံတော်ကိုထင်ရှားစေတော့အိမ်ထောင်ဖြစ်စေဖို့ရန်အတွက်လည်းကိုယ်တော်မှာစတော်ပါငယ်ပဲတို့အိမ်ထောင်အားဖြင့်တစ်ဖက်တော်မိဘတွေဝမ်းမြောက်စရာအကြောင်းဖြစ်စေတော်မူပါဒီအိမ်ထောင်အားဖြင့်ကိုရရဲ့ကောင်းချီးမင်္ဂလာဟာစီးစင်းပြီးတော့မှသူတစ်ပါးကိုပြန်လည်ပြီးတော့မှစီးစင်းတော့အိမ်ထောင်မိသားစုဖြစ်စေဖို့ရအတွက်လည်းကိုရမဆာတော်ပါဒီအိမ်ထောင်တစ်ကိုကိုရကောင်းချီးမင်္ဂလာဆာပါဒီအိမ်ထောင်တစ်ကိုကိုရဘုရားနာကျေးဇူးပြုတော်မူပါဒီအိမ်ထောင်တစ်ကိုကိုရခွဲကားလက်ဆောင်ပါတော်မူပါကိုရလက်တော်စကအနန္တနဲ့စာရရဲ့စုံသားတော်ဖြစ်ခြင်းတွေးဆောင်ခြင်းပြောင်းခြင်းလောကဒီမှာကြုံတွေ့ရမယ့်ပုံစံတွေအားလုံးထက်ပါလဲကိုရရှင်ဖဖျားတဲ့သူကြော်လာတဲ့တော့အိမ်ထောင်ဖြစ်စေဖို့ရတဲ့လည်းကိုရောမဆာရမှာစာရရဲ့စုံသားတော်ရှိခြင်းမျိုးမျိုးမှလည်းတစ်ခွဲကားပါဒါပေမဲ့နှုတ်ပတ်သမာတရားနဲ့အိမ်ထောင်ကိုရှောင်းလာနိုင်တော့အိမ်ထောင်ဖြစ်စေဖို့ရတဲ့လည်းကိုရောမဆာရမှာသူတို့အားဖြင့်ကိုရောရဲ့တာရဏတော်တာ၍ကျေပြတ်စေပါသူတို့အားဖြင့်ခက်ခဲတော့သူတွေကိုတာ၍ကူညီတော့နိုင်တော့အိမ်ထောင်မိသားစုဖြစ်စေကိုရောမဆာပါသူတို့အားဖြင့်သူတို့ပါဝင်တော့အတင်းတော့ကောင်းခြင်းကဖြစ်စေပါအိမ်ထောင်ကလည်းတိုးပွားခြင်းကောင်းချီးမင်္ဂလာကိုပေးနာတော်မူပါတာသမီယတနာတွေလည်းသို့ပွားပြီးတော့မှအဖဖျားရဲ့ကောင်းချီးမင်္ဂလာခံစားပြီးတော့မှကိုရောရဲ့တက်တည်ဖြစ်တဲ့လောကကြီးမှာကိုရောရဲ့အလင်းဖြစ်တဲ့လောကကြီးမှာတက်ရှင်တဲ့တော့အိမ်ထောင်မိသားစုဖြစ်စေဖို့ရကိုရောမှာစာတော်မူပါကိုရောလက်တော်စကအနာဒီခါမှာသုံးပါးစုဖြစ်တော်မူသောမဲတော်သားတော်တက်ရှင်တော်ဝိညာဉ်တော်ကိုဘုရားထံတော်ပါမမြင့်တက်ခြင်းပြောခြင်းဝမ်းမြောက်ခြင်းကောင်းချီးမင်္ဂလာလုံးစုံတို့ကိုအိမ်ထောင်မိသားစုအတွက်ဆုတောင်းတဲ့ကောင်းချီးပေးကြပါလို့ပါဗျာအာမင်ခုချိန်ခါမှာကျွန်တော်ဆရာပုံပေါ်ကနေဆက်ပြီးတော့ဥဆောင်သွားမှာဖြစ်တယ်။လက်ချက်ထင်းများခြင်းကိုဆောင်သွားတဲ့ Ribbon အောင်ထွဲကိုဒီကျေးဇူးတင်တဲ့ဖျားရှင်တော်ရဲ့အသုံးပြုပါစေဒီချိန်မှာတော့ကျွန်တော်တို့အိမ်ထောင်တစ်ဖြစ်သွားတဲ့အတွက်အိမ်ထောင်တစ်အတွက်ဆုတောင်းပေးဖို့အလုပ်ကကျွန်တော်တို့ Ribbon အောင်လာဖို့ယေရှုနာမနဲ့ဖိတ်ခေါ်တယ်ကျွန်တော်လက်ခုပ်တီးမှဆုစုရအောင်ဟာလေလုယာဘုရားရှင်နာမတော်အထူးပဲချီးမြှောက်ပါလေယနေ့စုံဘတ်တဲ့ဒီအိမ်ထောင်ဟာတကယ်ပဲဘုရားရှင်နှစ်သက်တဲ့ဘုရားရှင်လူရှိမှာစုံဘတ်တဲ့သစ္စာဂတိကဘုခံယူကြတဲ့ဘုရားရှင်နှစ်သက်တဲ့မင်္ဂလာဖြစ်ပါတယ်ဆိုတဲ့အခါမှာကလေးလောကကြီးကစာရမဏတ်ကအိမ်ထောင်ဆိုတာကိုတန်ဖိုးမထားတတ်ဖို့အတွက်အိမ်ထောင်ဆိုတာကိုပေါ့ပေါ့ပြက်ပြက်တိဆောက်ဖို့ရန်အတွက်လောကကြီးကိုအများကြီးတွင်တင်ပါတယ်အထူးတစ်ဖြစ်ပို့ပြီးဆိုတာကလူနေရာမှာစိတ်ရုပ်ကိုအစားထိုးဖို့အတွက်တွင်တင်ပါတယ်လူနေရာမှာတိရစ္ဆာန်ကိုအစားထိုးဖို့အတွက်စာရမဏတ်ကအိမ်ထောင်ဆိုတဲ့ရည်ရွယ်ချက်အိမ်ထောင်ဆိုတဲ့အနှစ်သာရပျောက်ဆုံးဖို့ရန်အတွက်အများကြီးကြိုးစားပါတယ်ဒီနေ့လောကကြီးကတကယ်လည်းဖြစ်နေပါတယ်လူချင်းအိမ်ထောင်ကြည့်ဖို့အတွက်ကြောက်တယ်တဲ့လူကပြဿနာမရှိဘူးတဲ့အလောကပြန်လာရင်မောတဲ့ခါမှာတော့မကြိုနိုင်ဘူးတဲ့ဒါပေမဲ့ငါအိမ်မှာတိရစ္ဆာန်မွေးတိရစ္ဆာန်ကငါ့ကိုပြဿနာရှိကြိုတယ်တဲ့တိရစ္ဆာန်နဲ့အိမ်ထောင်ပြုလို့အများကြီးရှိစိတ်ရုပ်နဲ့အိမ်ထောင်ပြုတယ်အများကြီးရှိတယ်ဒါတိတ်ကြောက်စရာကောင်းပါလေစာရမဏေရဲ့လက်ကွက်တစ်ခုဖြစ်တယ်တိတ်ကိုကြောက်စရာကောင်းတယ်အဲ့တော့ဘုရားရှင်ကလူအတွက်နံပါတ်1ပထမဦးဆုံးဘုရားရှင်ကျမ်းစာထဲမှာပြင်ဆင်တဲ့အလုပ်ကဘုရားခင်လူတွေအတွက်ပြင်ဆင်ပေးတဲ့အရာကအိမ်ထောင်ပြုပေးတဲ့အလုပ်ဖြစ်ပါတယ်
စာနာမာနကလည်းလူတွေကိုပထမဦးဆုံးလုပ်တဲ့အလုပ်ကအိမ်ထောင်ကိုဖျက်ဆီးတဲ့အလုပ်ဖြစ်တယ်ဒါကိုမမေ့ဖို့အတွက်အင်မတန်မှအရေးကြီးတယ်ဆိုတဲ့အခါမှာခလေးဘုရားရှိလူရှိမှာအိမ်ထောင်နော်ခရိယာအိမ်ထောင်ကိုစတင်ပြီးမှဒီဆောက်ချပြီးဖြစ်တဲ့ညီငယ်နဲ့ညီမငယ်ကိုသူပဲအရန်ဝမ်းတာပါတယ်တကယ်ဘုရားရှင်မျက်နှိုးတဲ့ဘုရားရှင်လူချင်တဲ့ရည်ရွယ်ချက်ကိုအကောင်အထည်ပေါ်ချခြင်းဖြစ်သောကြောင့်ဘုရားရှိလူရှိမှာဒီအရာဟာမင်္ဂလာဖြစ်တယ်ဆိုပြီးတော့ခွန်အားပေးခြင်းလေနော်ဆိုတဲ့အခါမှာချစ်တော်မိသားစုများအားလုံးကိုဆုမတောင်းခင်မှာတစ်ခုလောက်အားလုံးကိုကျွန်တော်ဖိတ်ခေါ်ချင်တာကတော့ကျွန်တော်မင်္ဂလာဆောင်ပွဲကိုလာတဲ့အခါမှာလက်ဆောင်တွေပါလာချမှာပဲအခုကျွန်တော်ရဲ့နှလုံးသားထဲကလက်ဆောင်ကောင်းကြီးလက်ဆောင်တစ်ခုကိုဒီမင်္ဂလာနော်အိမ်ထောင်တစ်ပေါ်မှာကျွန်တော်ကောင်းချီးပေးကြရအောင်ဆိုတဲ့အခါမှာကျွန်တော်ကနေဒီမှာ1နှစ်3ဆိုတဲ့အခါမှာအားလုံးကအိမ်ထောင်တစ်ပေါ်မှာအိမ်ထောင်တစ်ပေါ်မှာဘုရားရှင်ကောင်းချီးပေးပါစေဆိုတဲ့ဇာတ်ကားကိုတူတူကကျွန်တော်နှလုံးသားထဲကနေပြောချရအောင်1နှစ်3အိမ်ထောင်တစ်ပေါ်မှာဘုရားရှင်ကောင်းချီးပေးပါစေဆုတောင်းကြရအောင်ကောင်းမြတ်လွန်တော်ဘုရားကိုတော်တပါးကြီးတာလေနာမတော်စကားတဲ့ချီးမြှောက်ခြင်းကိုခံထိုက်တော်ဘုရားဖြစ်ကြောင်းကိုဝန်ခံလက်ကိုရောနာမကိုအထူးပဲချီးမြှောက်ပါမယ်မနေ့ယနေ့နောင်ကာလအစဉ်မြဲမပြောင်းလဲတော့မေတ္တာအားဖြင့်လူတွေကိုချစ်တော်ကြောင့်ကိုရောကိုကြည်စုတင်တယ်ဖဖျားယနေ့ကိုရောရှလီအာဂျမ်အတွက်အေးဝါကိုပထမဦးဆုံးပြင်ဆင်ပေးလေကိုရောကိုယ်တိုင်လက်ချက်ဆောင်လင်းခြင်းအမှုရာကိုပြုပေးကအိမ်ထောင်တစ်ကိုတည်ပြီးတော့ဖျားကိုရောဖြစ်ပါတယ်ယနေ့အိမ်ထောင်တည်ခြင်းအမှုဒီကိုရောရဲ့မျက်မှောက်တော်မှာအင်မတန်မှကြီးကျယ်ခမ်းနားခြင်းနဲ့အတူအင်မတန်မှကိုရောရဲ့ရည်ရွယ်ချက်ကြီးမားကြောင်းကိုအိမ်ထောင်ပေါ်မှာကိုရောရှင်လီပေါ်ပြတော်ကြောင့်အထူးပဲကျေးဇူးတင်ပါတယ်။ဖဖျားယနေ့မှတော့ဖြစ်ဖဖျားရဲ့ကျေးဇူးတော်တက်တဲ့ကြောင့်ကိုရောရှင်ဖျားကိုယ်တိုင်စုံမဲ့စီတော်ဤအိမ်ထောင်ပြည့်အတွက်အင်မတန်မှဝမ်းမြောက်တဲ့ကိုရောလက်ချမ်းမှာအိမ်ထောင်ပြည့်အတွက်အထူးပဲဆုတောင်းစကားအနံ့ပေးပါတယ်။ဖဖျားရှင်ယနေ့ညီငယ်ဖြစ်တဲ့သတို့သားမောင်กุมริงกุมซันเนี่ยยีมาเงဖြစ်တယ်တို့သမီးမဒုံတော့ထွဲဆန်အောင်တို့ရဲ့ဒီအိမ်ထောင်တစ်ဒီဖဖျားလူရှိဖျားရှိမှာတစ္ဆာကိုဘုကိုခံယူပြီးတော့အိမ်ထောင်တစ်ကိုစတဲ့ခြေလန်းလန်းတော့နေ့ရဲ့အချိန်အခါတမရလေးပဲဖြစ်ပါတယ်။အိုးဖဖျားကျေးဇူးတင်ပါတယ်ကိုရောရှင်လီဤအိမ်ထောင်ကိုစုံဘက်စေတယ်။ယနေ့ညီငယ်ကုန်းဆန်အတွက်ညီမငယ်ထွဲဆန့်အောင်ကိုကိုရရှင်ဘုရားကြီးနှံရိုးရှင်အဖြစ်ကိုရောဘုရားကတဥကလေးကရွယ်ချက်ရှိစွာဖန်ဆင်းကဝိအပ်တော်ကြောင့်စုံမဲ့စီတော်ကြောင့်ကျေးဇူးတင်ပါတယ်။တရှင်တော်ဘုရားယနေ့ဤအိမ်ထောင်အတွက်အထူးပဲလက်ဝဲထဲမှာအနံ့ဆုတောင်းပေးကြသည့်အခါမှာယနေ့ကိုရောရှင်ရဲ့နစ်သက်မြတ်လို့ချင်းမင်္ဂလာအဖျားဖျားကြီးဤအိမ်ထောင်အပေါ်မှာတက်ရောက်တည်ရှိပါမည်အကြောင်းကောင်းကြီးပြုတော်မူပါယနေ့ယေရှုခရစ်တော်ဘုရားကိုခံရတော်အားဖြင့်အချင်းချင်းတရားအောင်တရားနှိမ့်ချလက်နေကြလို့ကျမ်းစာထဲကမွေးဝတ်တဲ့အတိုင်းဤအိမ်ထောင်ဟာအိမ်ထောင်ရဲ့ဥကောင်းဖြစ်တဲ့ယေရှုခရစ်တော်ဘုရားကိုခံရဖို့ရန်အတွက်ဒီဆောက်တော်အိမ်ထောင်ဖြစ်ဖို့ငါအတွက်လည်းကောင်းကြီးပြုတော်မူပါယနေ့မိမိရဲ့ခင်မုန်းကိုချစ်ချင်းဟာမိမိကိုယ်ကိုမိမိချစ်ချင်းဖြစ်တယ်လို့ကျမ်းစာထဲမှာမွေးဝတ်တဲ့အတိုင်းအချင်းချင်းတဦးနဲ့တဦးဟာချစ်ချင်းမြတ်တာနဲ့တည်ဆောက်ပြီးတော့ကိုရောရဲ့မြတ်တာအားဖြင့်ဤအိမ်ထောင်ကိုတာယာပျော်ရွှင်စွာလူရှိဖျားရှိမှာအားလုံးရဲ့မျက်မှောက်တော်မှာမျက်နှာမှာတကယ်ပဲဆံအဖြစ်တည်ရှိတော်အိမ်ထောင်တရက်ကိုတည်ဆောက်သွားနိုင်ပါမည်အကြောင်းကောင်းကြီးပေးတော်မူပါလက်ဝဲထဲမှာအနံ့ဆုတောင်းပေးပါလေအသက်ရှင်တော်မူသောအိုးဖဖျားယနေ့အထူးပဲဆုတောင်းပေးလို့ဒီအရာမှာစာဒမာနဟာအိမ်ထောင်များကိုဖျက်ဆီးဖို့ရန်အတွက်အစဉ်အမြဲကြံစီလက်ရှိပါတယ်တား၍အထူးတစ်ဖြစ်ခရစ်တော်ဘုရားကိုဥကောင်းအဖြစ်တင်မြောက်ထားတော့ခရစ်ယာန်အိမ်ထောင်များကိုဖျက်ဆီးဖို့ရန်အတွက်စာတန်နဲ့သူအပေါင်းပါနတ်ဆိုးများဟာအစဉ်အမြဲချောင်းမြောင်းနေရှိပါတယ်။အိုဖဖျားဤအိမ်ထောင်ဒီကိုရော့ရဲ့ကွယ်ကာဆောင်မခြင်းအောက်၌စာတန်မာနနဲ့နတ်ဆိုးအပေါင်းပါတို့ရဲ့ချောင်းမြောင်းခြင်းအမှုရာဖျက်ဆီးခြင်းအမှုရာအားလုံးထဲမှာကိုရော့ဘုရားဆက်လက်ကွယ်ကာပါမဆပါမည်အကြောင်းဆုတောင်းစက္ကအနံ့ချီးမွမ်းချပါတယ်။အိုဖဖျားတို့တဲ့ဘကဆုတောင်းလိုပါလေယနေ့တို့သာဖြစ်တဲ့ကျွန်တော်ညီငယ်ဂုံဆန့်ရဲ့ဖခင်နဲ့မိခင်အတွက်လည်းဤနေရာမှာဆုတောင်းပေးလိုပါတယ်။ဖဗျာအကြောင်းမျိုးမျိုးကြောင့်ဤနေရာတို့မလာမရောက်နိုင်ပေမဲ့လည်းယနေ့မြချင်းနာနေအိမ်မှာရှိပါတယ်။ယနေ့ဒီပါတစ်ပါးဖြစ်တဲ့ဦးဂုံလင်တန်ဆန့်နဲ့ဒေါ်မလောင်လမ်ရမ်တို့ရဲ့ယနေ့ဖခင်နဲ့မိခင်နဲ့ဦးအတွက်ဤနေရာမှာစတူဒီယာဆုတောင်းပေးကြတဲ့အခါမှာကိုရောရှင်ထမ်းမှာညီတဲ့ပျော်ရွှင်ခြင်းနဲ့အတူ
မိဘနှစ်ပါးနဲ့သူဒီသားစုအားလုံးရဲ့ပေါ်မှာဆက်လက်ကိုရရှင်ပြကောင်းချီးပြုတော်မူပါယနေ့တားရဲ့မင်္ဂလာဆောင်ပွဲအတွက်မိဘနှစ်ပါးကလည်းနေအိမ်မနေရဆုတောင်းပေးနေကြမှာဖြစ်တယ်ဝမ်းမြောက်ဝမ်းသာနေကြမှာဖြစ်တယ်တကယ်ပဲယနေ့ဘုရားရဲ့ကောင်းချီးနဲ့ခံစားစေပါမည်အကြောင်းမိဘနှစ်ဦးရဲ့အပေါ်မှာလည်းဆက်လက်ကိုရရှင်ပြကောင်းချီးပေးတော်မူပါအသက်ရှင်တော်ဖခင်ဆက်လက်ပြီးတော့ညီမငယ်ထွန်းဆန်းအောင်ရဲ့မိဘနှစ်ပါးဖြစ်တဲ့ကျွန်တော်လေးစားရပါတော့ဦးဒုံတော့လာနောင်းနဲ့ဦးတော့လက်ရှိရထွက်ဖခင်နဲ့မိခင်ဒီဦးရဲ့ပေါ်မှာလဲဆက်လက်ကိုရှင်ပြကောင်းချီးပေးပါကိုရောရဲ့ကျေးဇူးတော်အားဖြင့်ဤနေရာတို့တမီးရဲ့အင်္ဂလာဆောင်ပွဲကိုလာရောက်ပါဝင်ခွင့်ရခြင်းဖြစ်တယ်လမ်းခီးကိုပို့ဆောင်တော့ကြောင့်လည်းကျေးဇူးတင်ပါတယ်ဘိုးဖခင်ယနေ့တမီးနဲ့တမက်ရဲ့ဤကဲ့သို့မင်္ဂလာဆောင်ခြင်းအစီအစဉ်မှာလာရောက်ပါဝင်ခြင်းနဲ့အတူဤမိဘနှစ်ပါးရဲ့အပေါ်မှာလဲတကယ်ပဲကိုရောရှင်သာမငြိမ်သက်ပျော်ရွှင်ခြင်းကောင်းခြင်းအဖျားဖျားတက်ရောက်တည်ရှိပါမည်အကြောင်းဆက်လက်ကောင်းချီးပြုတော်မူပါအထူးပဲဆုတောင်းဆက်ကပ်အနံ့ကြပါလေဖခင်ရှင်ယနေ့ရဲ့အစီအစဉ်မှာဒီဒုသားဘက်မှလာရောက်ကြတော့ညီကိုမောင်တို့မှဆွေမျိုးများရှိပါတယ်အတိုင်းအဝန်းများရှိပါတယ်အားလုံးရဲ့အပေါ်မှာလဲကိုရောထံမှငြိမ်သက်ပျော်ရွှင်ဝမ်းမြောက်ခြင်းကောင်းခြင်းနဲ့အတူဆက်လက်ရစ်ပတ်ပါမည်အကြောင်းဆုတောင်းပေးပါတယ်ဒုသမီးဘက်မှလာရောက်ကြတော့မိဘညီအကိုများဆွေမျိုးတိုင်ဝဲများရှိကြပါတယ်အားလုံးရဲ့အပေါ်မှာလည်းဆက်လက်ကိုရှင်များကောင်းချီးပေးတော်မူပါတို့တဲ့မကယနေ့ဤကဲလို့ဖိတ်ဆောင်တဲ့အတူခေါ်ဖိတ်လိုက်တဲ့အခါမှာတကယ်ပဲစေတနာမြတ်တာအားဖြင့်ဒီအစီအစဉ်ကိုလာရောက်ဂုဏ်ပြုချင်းမြင့်ကြကုန်တော့ကျွန်တော်မိဘညီကိုမောင်နှမများအသင်းတော်မှာမိသားစုများအားလုံးအတွက်လည်းလက်ဝဲထဲမှာအနံ့ဆုတောင်းပေးပါတယ်ကိုရောရှင်သာမငြိမ်သက်ပျော်ရွှင်ချင်းကောင်းခြင်းအဖျားဖျားဒီရောက်ရှိလာကြတော့မိသားစုများဆွေမျိုးမိတ်တင်ကားများအားလုံးရဲ့အပေါ်မှာလည်းဆက်လက်တက်ရောက်တည်ရှိပါမည်အကြောင်းဆုတောင်းပေးပါတယ်ယနေ့ရဲ့မင်္ဂလာဆောင်ခြင်းအခမ်းအနားမှာအစီအစဉ်မှုအဖြစ်ဦးဆောင်လက်ရှိတော်ဆရာအပေါ်ထဲတော်၎င်းမင်္ဂလာဆောင်ခြင်းမှုရာကိုဦးဆောင်ပြီးတော့လေးစားပါတော့ကျွန်တော်တင်ဥစ္စာကြီးရဲ့အသက်တာနဲ့တော်၎င်းမချခင်မှာနှုတ်ကပတ်တော်အားဖြင့်ဝေငှမယ်ဆရာအပေါ်ထဲတော်၎င်းရှင်မောခြင်းယနေ့တခြင်းအားဖြင့်ဂုဏ်ပြုခြင်းအမှုရာတိုင်းမှာပါဝင်စက္ကအသုံးတော်ခံကြတော့မိဘညီကိုမောင်နှမများဓမ္မဆရာများအားလုံးရဲ့အပေါ်မှာလည်းဆက်လက်ပြီးတော့ကိုရရှင်ထမ်းမှငြိမ်သက်ပျော်ရွှင်ဝမ်းမြောက်ခြင်းကောင်းချီးတဲ့သူရစ်ပါပါမဆပါကောင်းချီးပြုပါအထူးပဲဆုတောင်းစက္ကအနံ့ပါတယ်ယနေ့ဤမင်္ဂလာဆောင်ပွဲအစီအစဉ်ဖြစ်မြောက်ဖို့ရန်အတွက်နှစ်ဦးနှစ်ဖက်မှယနေ့အဖဖျားယနေ့ဒုသားများဘက်မှတမန်အားဖြင့်ဆောင်ရွက်တော်ကစားများအားလုံးရဲ့အပေါ်ထဲတော်၎င်းမယူအမျိုးသမီးဘက်မှကစားအားဖြင့်ပါဝင်အသုံးတော်ခံတော်တမန်များအားလုံးအတွက်တော်၎င်းဆုတောင်းစက္ကပေးပါတယ်ဖဖျားထံမှကျေးဇူးတုံ့ပြန်ခြင်းအားဖြင့်ထိုကစားများအားလုံးရဲ့အပေါ်မှာဆက်လက်ကောင်းချီးပေးတော်မူပါဖဖျားဤမင်္ဂလာဆောင်ပွဲဖြစ်မြောက်ဖို့ရန်အတွက်အဘက်ဘက်မှဝိုင်းဝန်းကူညီပံ့ပိုးပေးကြတော့တကယ်ချင်းများဆွေမျိုးများမိတ်ဆွေများအားလုံးရဲ့အပေါ်တွက်လဲကိုရောရှင်များဆက်လက်ကောင်းချီးပေးတော်မူပါဆုတောင်းပေးကြပါလေယနေ့ဤမင်္ဂလာဆောင်ပွဲဖြစ်မြောက်ဖို့ရန်အတွက်ဝိုင်းဝန်းဆုတောင်းကူညီကြတော့အချမ်းအញ្ញံပေးကြတော့ယနေ့လုပ်ငန်းကိုင်ငန်းများမှစ၍ခေါင်းစဉ်အတီးတီးမှတာဝန်ယူပေးကြတော့အသင်းတော်မိသားစုများအားလုံးအတွက်လဲအထူးပဲလုပ်ဝဲထဲမှာအနံ့ဆုတောင်းပေးပါလေကိုရောရှင်ထမ်းမှငြိမ်သက်ပျော်ရွှင်ခြင်းနဲ့ကောင်းချီးအဖျားဖျားသည်အားလုံးရဲ့အပေါ်မှာတက်ရောက်ခံစားဖို့ငါဖြစ်စေပါကောင်းချီးပြုတော်မူပါဖဖျားယနေ့ရဲ့အစီအစဉ်မှာကလေးများယနေ့အပေါ်မှာလည်းကောင်းချီးပေးတော်မူပါတို့သားအရန်တို့သမီးအရန်အားဖြင့်ယနေ့ကိုညီကြတော့သူများရဲ့အပေါ်မှာလည်းဆက်လက်ကောင်းချီးပေးတော်မူပါဆုတောင်းပေးပါလေအိုးဖဖျားယနေ့ဤကဲ့သို့ကိုရောရဲ့မျက်မှောက်တော်မှာသားသမီးများတိုးဝင်လက်ကိုရောရှင်ရဲ့ကျေးဇူးတက်တက်ကြောင့်ကိုရောရဲ့ရည်ရွယ်ချက်ကိုအထမြောက်ဖို့ရန်အတွက်ယနေ့ကိုရောရှင်ကိုယ်တိုင်အိမ်ထောင်ဖက်အဖြစ်ယနေ့ခန့်အပ်ပြီးဖြစ်တော့ကျွန်တော်ညီငယ်မောင်ကုမရင်ကုဆန်နဲ့ညီမငယ်တို့တော့ထွက်ဆန်အောင်နှစ်ဦးရဲ့အိမ်ဆောင်တဲ့အတွက်အထူးပဲလက်ဝဲထဲမှာဆုတောင်းစက္ကအနံ့ပေးကြရတဲ့အတူကိုရောနာမတော်ကိုချီးမြှောက်ကြတဲ့အခါမှာနာမတော်တရားရဲ့အရှင်သခင်ဖြစ်တော်မူထတော့ယနေ့အိမ်ဆောင်ရဲ့ဥကောင်းဖြစ်တော်မူထတော့ကယ်တင်တော်အရှင်သခင်ယေရှုဖခင်နာမ၌ယိုသေလေးမြတ်စွာဖြင့်ဆုတောင်းစက္ကအနံ့ချီးမွမ်းကြပါလေဖဖျားအာမင်အလုံးစုံဖျားရှင်ကောင်းကြီးပေးပါစေအင်ကောင်တဲ့အတွက်ကျွန်တော်တို့အထူးဆုတောင်းပေးသွားတဲ့ဆရာ Raven Long အောင်လာပုံမှာလည်းအထူးကျေးဇူးတင်တဲ့ဖျားရှင်အထူးကောင်းချီးပေးပါစေဒီချိန်မှာတော့ကျွန်တော်တို့တတိုးသမီးကိုတတိုးသားမိသားစုများကနေကြိုဆိုခြင်းအစီအစဉ်ရှိတာဖြစ်တယ်ကျွန်တော်ဒီမင်္ဂလာဆောင်လင်းခြင်းမတိုင်မီမှာမြစ်ကြီးနားပေါ့နော်မြန်မာပြည်မှာလည်းဒီတတိုးသမီးကိုတောင်းရန်ခြင်းသူတို့လှုပ်ဆောင်ပြီးသွားပြီဒီနေ့ဒီနေရာမှာပြန်ပြီးတော့မှတန်ဖိုးထားချောင်းကိုကျွန်တော်တတိုးသားဘက်ကနေတတိုးသမီးကိုတန်ဖိုးထားချောင်းကိုဒီနေရာမှာတက်တည်ထူသွားမှာဖြစ်တယ်အဲကြောင့်ဦးဆောင်ပေးဖို့ရန်အတွက်ဒေါ်ရှရီကော့ဂျာကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်sống nặng gọi về sang là chế chút về sống sạch này cái thấy là ní có
อันเฮกุมลิงลีกุนาเล็กอีพิกษาเชสกกาเชมเล่นอิงเนนะนอมนางนันกุนาวอีคงไว้สู้เรียนบาลีเชชราหะดีไงยองอิงเนนะสาธุเลติกูบูล้อมให้ผู้ชมมายองเพจีจูทุไมเนายะอยากขักเนนาอีมิชินากาโกนาเนมุโกนาสาธุอยู่ตัวนี้เพองจีจูทุไมกูเรยาฉันเดตินางาชาเพอันเดกุมลิงเพอีนุ่มวันนุ่มยาลำเพเมียนนุ่งก็ว่าอยู่ตามะลำเพโลลามุดเนายะในที่เนี่ยสารในเลชากาธาอันเทพิชุชานีนั้นในกาสกาลาลำทับมุ้ยเดียวเทชาชัมล้อมตูดูลจวมงอยู่ในเพองไกคุ้งไก่เจจูดูไปกูเร่ยังไงในคุงนั้นกาสกาเพจบยังไงสุริยว่าสามุเกจิจุไปยองมุนเดียวกับเจ้ากับดีดูสายเป็นจิคุนอมรังยองมุนเดียวจิจุเพคุณน้องขับล้านลูกกะมุนาชงนั้นบัวลำสกัมข้าเพสุนัยแต่นะยะเต็นถักก็นี้ก็อันเชก็ไปบัวแต่นี้ถ้วยแต่นี้แต่หน้าก็หน้าก็ในมิวนีคงก็ละราเชวิชาถึงโตเทสันของไปอันเดธรรมะนี่คุมลิงนี่เพจบยางจบบัวกำเพอินดังสุนกาสุนเปสังเกตก่อนในกุเรแต่น่าจะในเนี่ยกุมสันบ่ในน้าบ่เป็นนำในอะไรกุเรตัวกุเรไงมุ่งเจียงก็ชินาก็ได้ยันก็ไงเนี่ยชาดีกับชีนีมาดีก็สาธุเลยชิมีชิสาเลติมาดีก็สานาคุเรอยากเจนน่ะในมุ่งเห็นมุ่งเด็กกว่านั้นเนี่ยเลยถ้ายันเลยคือนำและไงกุสันวิดีโอคริสตันติโอเคสาว่าจัวกบวยขักชังกายันเลยอันเช่นไงนะก็เป็นยิงเป็นยิงเป็นลำเพชจัวยามจัวมีอยู่ที่เพชบัวลำมงตุนนาใบเพชรมีไว้กุเรได้แต่นี้ก็ได้เป็นยิงเป็นลำงูเพชอันเช่นคำลาดูใส่จัวดูลาสัมจัวไก่กับบัวไทยแต่นี้ว่าช่วยกิจมุงไรเนี่ยก็สิโยละเตียนถ่ายเนี่ยนะก็สกัดเพชรองล้างหมดพังบ่อันเจในกมวยมันไล่แต่นี้แต่หน้าก็ในกุมลิงเนี้ยกุมลิงคูถ่ายกามากนูคำใจกนูนี่สู้ๆกนูมียัดมียายกนูได้นะตัวฟุ้มตัวนูได้เล็ดมีอยู่ดำมะผูกกันเอากินชูย้อมแต่ของทั้งด้านราเจียกันนำกระจากันยิงไก่อูกาอุนันได้กมวยมันไล่กันนำสัตว์คือจีไปอีกดีนะไงကျွန်တော်ပြန်လဲလက်ခုပြီးမှပုံပြီးရအောင်အခုလိုဒိုတာမိတာစု
ဘက်ကနေပြီးတော့မှဦးဆောင်ပြီးမှကျွန်တော်တို့မျိုးကိုကြိုဆိုပြီးတော့တဲ့ဒေါ်ရွှေကော့ကြောကိုအထူးကျေးဇူးတင်တဲ့ရရှင်ထူးကောင်းကြီးပေးပါစေဒီချိန်မှာတော့ဒီနေ့ကျွန်တော်တို့မင်္ဂလာယူတဲ့အချိန်ဖြစ်တယ်ဒီအချိန်မှာနောက်ထပ်ဘုရားသခင်ကကျွန်တော်တို့ကိုရှေးမစော့ရဲနေပြင်ဆင်တဲ့သူအချမ်းစီနဲ့အတူနှုတ်ကပတ်တော်ကိုလည်းဒီနေ့အတွက်ထားရှိတာဖြစ်တယ်အာမင်ဒါကြောင့်ဒီအချိန်မှာဘုရားသခင်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုကျွန်တော်ခံယူมาဖြစ်တယ်နှလုံးသားဖွင့်ပြီးတော့မှနှုတ်ကပတ်တော်ကိုကြိုဆိုဖို့ရအတွက်ဖိတ်ခေါ်ခြင်းနဲ့နှုတ်ကပတ်တော်ကိုဝင်ငှပေးမဲ့ကျွန်တော်ဆရာမရန်စောပုံကိုယေရှုနာမနဲ့ဖိတ်ခေါ်တယ်လက်ခုပ်တီးမှကျွန်တော်ကြိုဆိုရအောင်ရှိစွာဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါလေမင်္ဂလာရှိတဲ့နေ့နှုတ်ကပတ်တော်၌သူတို့ကခွန်အားယူနိုင်ဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါလေဆိုတော့ဒီနေ့နာကုရ်အာန်ကစကားလိုက်ရေဆာမန်ทุงชัวมันทักรันกาสกาลาเดนทามดูอามุงกาเดชอมโอกาสเป็นโกลานามิดูมงยองเป็ดกาสโอเรยามกราวนาโกเดนีกาสกาลาไซกุนิคูเดสาวาไซสตังชาเดชิชายันเทเราอันเทเราชามุงกากาชอมโอกาสลานามิดูเรยยังอันเทมิชาพันคุมสุภายองพันคุมเรียนจ่อยองเจนาเมียนคุณนะสักเสกคำมาคุเรนสุดท้ายจะรู้ที่นี่คือว่านุกบัตตัวไหนควรอยู่ในผู้ยังนุกบัตตัวที่ตัวน่าก้าวเส้นเนี่ยอิงทองอปอพยานขี้เย่เน้นนี้ตัวอาจารย์สีสุดเลยก้าวเส้นเนี่ยควรอยู่ผู้ที่ป่าเลยอิงทองอปอพยานขี้เย่เน้นนี้ตัวอาจารย์สี God's secret plan for family ပေါ့နော်အခုနတော့မတ်တရက်နေတော့ကျွန်တော်ကြည့်နေတာ3နိုင်ကနေမတ်တရက်တာအခု4နိုင်ချိန်ကြီးဆိုတော့တော်တော်လေးညောင်းတော့ပါပြီဒါကြောင့်နှုတ်ပတ်တော်ကို10မိနစ်တော့ပဲခေါ်မယ်လို့စီစဉ်လာတာဒါမဲ့ဆရာကြီးကခိုင်ပုံပြင်ဆင်လိုက်ပြီဆိုတော့ကျွန်တော်ပူပြီးဟောလေအားရပါရဟောဖို့စီစဉ်ရှိပါတယ်ဆိုတော့အိမ်ထောင်အပေါ်မှာဘုရားခင်ရဲ့နဲ့နေတဲ့အကြံစီအကြောင်းကိုကျွန်တော်လေ့လာတဲ့အခါမှာအိမ်ထောင်ကိုစပြီးတည်ထောင်ပေးတဲ့သူကဘုရားခင်ဖြစ်တယ်။ကဘာပေါ်မှာပထမဦးဆုံးသောအိမ်ထောင်ကိုစပြီးတည်ထောင်ပေးတာကဘုရားခင်ဖြစ်တယ်။ဒါကြောင့်ယနေ့ကဘာပေါ်မှာဘုရားမရှိဘူးလို့ပြောတဲ့လူတွေအိမ်ထောင်ရှိနေသူတွေဘုရားရှိတယ်ဆိုတဲ့တက်တည်ဖြစ်တယ်။ဘာကြောင့်လဲဆိုတော့အိမ်ထောင်ကိုစပြီးတည်ထောင်ပေးတာကဘုရားခင်ဖြစ်တယ်။အဲ့ဒီအိမ်ထောင်ကိုစပြီးတည်ထောင်ပေးတဲ့အိမ်ထောင်ပေါ်မှာဘုရားရဲ့အကြံစီကလည်းအယံကိုနဲ့နေတယ်အယံကိုကြီးမားတယ်ဆိုတာကိုကျွန်တော်တို့တမန်ကျမ်းစာမှာတွေ့ရပါတယ်။သခင်ယေရှုခရစ်တော်ဘုရားလောကကိုပြန်ပြီးလောကကိုလူစားတိခံယူပြီးကြွလာတဲ့အခါမှာပထမဦးဆုံးသောနမိတ်လက္ခဏာပြတာလေကာနာမြို့မှာရှိတဲ့မင်္ဂလာဆောင်ပွဲမှာကောင်းချီးပေးတာဖြစ်တယ်။ဒါကြောင့်ကဘာဦးအစမှာအိမ်ခေါင်ပေါ်မှာဘုရားကောင်းချီးပေးတယ်လို့သခင်ယေရှုခရစ်တော်ဘုရားလူလောကကိုဆင်းသက်လာတဲ့အခါမှာလည်းအိမ်ခေါင်ပေါ်မှာပထမဦးဆုံးကောင်းချီးပေးတယ်ဆိုတာကျွန်တော်တို့ဓမ္မကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်ဒီနေ့အိမ်ထောင်ပြကြတော့မောင်ကုဆန်နဲ့မအုံတော့ထွေဆန်အောင်တို့ပေါ်မှာလည်းဖျားခင်ကောင်းကြီးပြည့်စုံစေကိုရန်အတွက်နှုတ်ကပတ်တော်၌ဆက်လက်ခွန်အားယူကိုတိုက်တွန်းလိုပါလေဆိုတော့ဤကဲ့သို့ဖျားရှိလူရှိမှာပစ္စာမင်္ဂလာခံယူခြင်းဒီဖျားရဲ့အလိုတော်ကိုပြည့်စုံစေခြင်းဖြစ်ပါတယ်ဖျားဘုန်းတော်ထင်ရှားစေခြင်းဖြစ်ပါတယ်အမျိုးသားသခင်ယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့အမျိုးသမီးလည်းသခင်ယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပြီးအိမ်ထောင်ပြုတဲ့အိမ်ထောင်ဟာဆိုရင်ထူးခြားတဲ့အိမ်ထောင်ဖြစ်ပါတယ်။ကမ္ဘာပေါ်မှာအိမ်ထောင်မြောက်များစွာရှိတော်ညာလေယေရှုခရစ်တော်ဘုရားကိုယုံကြည်တဲ့အိမ်ထောင်ကထူးခြားတဲ့အိမ်ထောင်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဘုရားသခင်ရဲ့အောင့်အိုးပွေသောအကြံစီကိုပြည့်စုံစေမယ်အကောင်အထည်ပေါ်မယ်အိမ်ထောင်ဖြစ်တဲ့အတွက်ထူးခြားတဲ့အိမ်ထောင်ဖြစ်ပါတယ်
ဆိုတော့ယနေ့ကဘာပေါ်မှာအိမ်ထောင်ခုနဆရာလွတ်အောင်လာလည်းပြောပါလေအိမ်ထောင်ပေါ်မှာဖယားရဲ့အကြံစီကအံ့ဩဖွယ်ကြီးမားတဲ့အကြံစီရှိပါတယ်ဒါပေမဲ့တစ်ဖက်မှာအိမ်ထောင်ကိုတန်ဖိုးမထားတဲ့အိမ်ထောင်ကဒီနေ့တနေ့ပြီးတနေ့ပုံမပြင်းများလာတယ်ပညာမတတ်လို့အိမ်ထောင်ပြတ်တာမဟုတ်ဘူးနော်ရုပ်မချောလို့အိမ်ထောင်ပြတ်တာမဟုတ်ဘူးစီးစိမ်ဥစ္စာမရှိလို့အိမ်ထောင်ပြတ်တာမဟုတ်ဘူးမချမ်းသာမကြွယ်ဝအိမ်ထောင်ပြတ်တာမဟုတ်ဘူးလူတိုင်းကမိမိရဲ့အလိုဆန္ဒအတိုင်းအသက်ရှင်လာတဲ့အခါမှာအိမ်ထောင်မှာမပြောနိုင်ဘူးဖြစ်ပါတယ်မြင်းသားနဲ့မြင်းသမီးယူကြတဲ့အိမ်ထောင်မတည်မြဲကြနောက်တထေးသားနဲ့တထေးသမီးအိမ်ထောင်ပြုကြတယ်မတည်အိမ်ထောင်မမြဲကြဘူးတကယ်ကိုစီးစိမ်ဥစ္စာချမ်းသာပြီးတော့ပညာတတ်တဲ့သားသမီးတွေချင်းချင်းယူကြတယ်ဒါမဲ့အိမ်ထောင်မမြဲကြခေတ်ကာလကခေတ်ကအရန်ကိုတိုးတက်လာတော့ညာလေအိမ်ထောင်မှာအစင်မပြေတဲ့လူတွေလည်းတနေ့ပြီးတနေ့ပုံမူပြီးများလာတယ်ဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာအားလုံးသိပြီးသားဖြစ်ပါတယ်ဆိုတော့လောကလူသားတွေပြုတဲ့အိမ်ထောင်နဲ့ခရိယာအိမ်ထောင်ရဲ့ကွာခြားချက်ကများစွာရှိတဲ့အထက်မှာလောကလူသားတွေပြုတဲ့အိမ်ထောင်ကြတော့အရွယ်ရောက်လာလို့အိမ်ထောင်ပြုတာရှိကောင်းရှိမယ်နော်အချိန်တန်လို့အိမ်ထောင်ပြုတာရှိကောင်းရှိမယ်မိဘတွေပြီးစားလို့အိမ်ထောင်ပြုတာရှိကောင်းရှိမယ်အခြေအနေမျိုးမျိုးကြောင့်အရန်ကိုဟောပေါ့လေအတူနေလို့အလိုလိုနေရင်းနဲ့အိမ်ထောင်ပြုသွားတဲ့လူတွေလည်းရှိကောင်းရှိမယ်ဒါပေမဲ့ခရိယန်အိမ်ထောင်ဆိုတာကသခင်ယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ရှင်သခင်အဖြစ်အမျိုးသားလည်းယုံကြည်တော်သူအမျိုးသမီးလည်းယုံကြည်တော်သူပေါ့သူကပြုတော်အိမ်ထောင်ဒီစစ်မှန်တော်ခရိယန်အိမ်ထောင်ဖြစ်တယ်ဘုရားသခင်ကမတူညီတဲ့အရာကနေတူညီအောင်ပြုခြင်းဖြစ်တယ် from inequality to equality မတူညီတဲ့အထဲကနေတူညီစေတာဖြစ်တယ်ဥပမာအမျိုးသားနဲ့အမျိုးသမီးအမျိုးလည်းမတူဘူး background လည်းမတူဘူးเนาะအိမ်ထောင်မိသားစုလည်းမတူဘူးဒါပေမဲ့အဲ့ဒီမတူညီတဲ့အမျိုးသားနဲ့အမျိုးသမီးကိုတူညီစေလိုက်တာဒါကြောင့်ခုနကဆရာကြီးပြောပြတာဖြစ်ပါလေ one flesh တရားတကူတည်းဖြစ်စေတာဒါကြောင့်ဒါကနဲ့နေတဲ့အရာဖြစ်တယ်ဖယားခင်ရဲ့အောက်အိုးွယ်တကူတည်းဖြစ်စေတယ် one flesh ဖြစ်စေတယ်ဒါကြောင့်မတူညီတဲ့အရာကနေတူညီစေခြင်းပြုပေးတာဖြစ်တယ်အဲ့ဒီတူညီတဲ့အရာကနေအချင်းချင်းတယောက်နဲ့တယောက်နှိမ့်ချပြီးခရိယာအိမ်ထောင်တည်သွားဖို့ဖြစ်တယ်အဖက်ဩဝါဒစာခန်းကြီး9ခန်းငယ်21ကိုကြည့်တဲ့အခါမှာခရစ်တော်ကိုခန့်ညာသောအားဖြင့်အချင်းချင်းတယောက်အောင်တယောက်ကိုနှိမ့်ချကြလော့အချင်းမိန်းမတို့သခင်ဘုရားကြီးအုပ်ဆိုခြင်းကိုဝန်ခံတကယ်တို့ကိုခင်ပွန်းကြီးအုပ်ဆိုခြင်းကိုဝန်ခံကြလော့အကြောင်းမူကားခရစ်တော်သည်အတင်းတော်၏အပေါ်မှာဝူကောင်းဖြစ်တော်မူတကယ်တို့ယောက်ျားသည်မိမိခင်ပွန်းကြီးအပေါ်မှာကောင်းဖြစ်၏ခရစ်တော်သည်လည်းမိမိကိုယ်ကိုကယ်တင်တော်သူဖြစ်တော်မူ၏အပိုင်ငယ်30မှာဤအရာသည်အလွန်နဲ့နေသောအရာဖြစ်ပေ၏ထို့သောငါဆိုသောခရစ်တော်နှင့်အတင်းတော်ကိုယင်မှ၍ဆိုတည်းဒီလိုတရားတကူတည်းဖျားဖြစ်စေတဲ့အရာကနဲ့နေတဲ့အရာဖြစ်တယ်အဲ့ဒီနဲ့နေတဲ့အရာဖြစ်တဲ့တရားတကူတည်းဖြစ်စေတဲ့ယောက်ျားနဲ့မိန်းမကအချင်းချင်းတယောက်နဲ့တယောက်နှိမ့်ချခြင်းfrom equality to ပထမကတော့ from inequality to equality အခုဒုတိယက from equality to submission အခုကတူညီသွားပြီ one flesh ဖြစ်သွားပြီအခုနကအစောပိုင်းမှာတော့မတူညီတဲ့နှစ်ခုကိုနှစ်ယောက်ကိုတူညီစေလိုက်တယ်အဲ့ဒီတူညီစေလိုက်တဲ့နှစ်ယောက်ကိုကတယောက်နဲ့တယောက်ပြန်လုပ်ရမလဲဆိုရင်နှိမ့်ချခြင်းရှိရမယ်အဲ့ဒါမှပဲအိမ်ထောင်ကတည်မြဲတာဖြစ်တယ်နှိမ့်ချခြင်းမရှိသေး၍
ဘယ်လောက်ပဲချစ်တယ်လို့ပဲပြောတော့ကချင်ပြည်နယ်မြစ်ချနာမဟုတ်ဘူးမျိုးတော့မပြောတော့ဘူးကချင်ပြည်နယ်မှာမင်္ဂလာဆောင်ပွဲအတွက်နှစ်ပတ်ပွဲလုပ်ကြတာပထမတစ်ပတ်မှာကဆွေမျိုးတွေအားလုံးဆုံရင်းနဲ့အိုးဒီတိုင်းပျော်ပါချက်စားကြမင်္ဂလာလဲဆောင်ပြီးတော့ဆွေမျိုးတွေမပြန်ခင်မှာတစ်ပတ်ပြန်ပြီးတော့ပျော်ပါနဲ့အိမ်ထောင်တစ်နဲ့နေကြနှစ်ပတ်တောင်ပွဲလုပ်ပြီးအိမ်ထောင်ပြုကြတော့ညာလေအိမ်ထောင်ပြန်ပြီးနောက်ပိုင်းမှာအဆင်မပြေသွားဘူးဆိုတာကြားလိုက်ရဆိုတော့ဘာကြောင့်လဲဆိုတော့အိမ်ထောင်မှာဘုရားသခင်ရဲ့နှုတ်ကပတ်တော်တွင်တင်တဲ့လမ်းကြောင်းအတိုင်းမတွားလို့ရှိရင်အိမ်ထောင်တည်မြဲဖို့ဆိုတာမလွယ်ပါဘူးเนาะခုနကဆရာလည်းပြောပြီးပြီစာတမဏေကဘေးအိမ်ထောင်ကိုဖျက်ဆီးရမလဲဆိုပြီးတော့ချောင်းမြောင်းနေတာလေနေတယ်ရှာဖွေနေတယ်ဖျက်ဆီးနေတယ်ဆိုတာကျွန်တော်တို့အားလုံးသိပြီးသားဖြစ်ပါတယ်ဒါကြောင့်ဖယားသခင်တွင်တင်တဲ့လမ်းကြောင်းအတိုင်းမတွားလို့ရှိရင်အိမ်ထောင်အဆင်မပြေနိုင်ဘူးဒါကြောင့်ဖယားတွင်တင်တဲ့နိလန်းကခရစ်တော်ကိုခံရသောအဖြစ်အချင်းတယောက်ကိုတယောက်နှိမ်ချခြင်းနဲ့သက်ရှင်မှုဖြစ်တယ်ဒါကဖယားသခင်ရဲ့နဲ့နေတဲ့အရာဖြစ်ပါတယ်အချင်းနှိမ်ချခြင်းအဖြစ်ကျွန်တော်လည်းပထမအိမ်ထောင်ပြုတဲ့အခါမှာကျွန်တော်မျိုးသမီးလည်းအသက်30ကျော်မှာအိမ်ထောင်ပြုတယ်ထက်တန်းပြမှာတော့နှစ်တော်တော်လေးပြခဲ့တာကျွန်တော်လည်းအသက်30ကျော်ဆိုတော့ကျွန်တော်လည်းဦးမလျှော့ပဲသူလည်းဒေါ်မလျှော့ဦးမလျှော့နဲ့ဒေါ်မလျှော့ကြတော့အဆင်မပြေဘူးအိမ်ထောင်မှာခဏစကားများတယ်နောက်ပိုင်းမှာသူလည်းနှိမ်ချလာတယ်ကျွန်တော်လည်းနှိမ်ချလာအဲ့ဒီခါမှာအဆင်ပြေသွားတယ်နော်ဒါကြောင့်ဖယားရဲ့နီးလန်းအတိုင်းသွားလို့ရှိရင်အိမ်ထောင်မှာပျော်ရွှင်မှုရှိတယ်ဖယားရဲ့ဘုန်းတော်ထင်ရှားမယ်ဖယားရဲ့နဲ့နေတဲ့အရာကိုလူတွေကိုတတိပြနိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းခေါ်အားပေးလိုပါတယ်နောက်တစ်ခုက from interpersonal to love အဲ့ဒီချင်းဆက်နွယ်မှုနော်ခုန submission ဖြစ်သွားပြီဆက်နွယ်မှုရှိသွားပြီအဲ့ဒီဆက်နွယ်မှုကဘု து ရဲ့အကြောင်းကိုပုံဖော်တယ်လေဆိုရင်ဖယားရဲ့မေတ္တာအကြောင်းကိုပုံဖော်ဖို့ဖြစ်တယ်ဒီနေ့ဒီချိန်ကနေစပြီးဒီအိမ်ထောင်တစ်ဒီဖယားရဲ့မေတ္တာကိုစပြီးတက်ဆုံးတိုင်အောင်အိမ်ပုံဖော်တော့မယ်ဆိုတဲ့လက္ခဏာဖြစ်ပါတယ်ပုံရိပ်ဖြစ်ပါတယ်ဒါကြောင့်တမန်ကျမ်းစာမှာကြည့်တဲ့အခါမှာခရစ်တော်ကအတင်းတော်ကိုချစ်တဲ့ကဲ့သို့ယောက်ျားသည်လည်းကိုယ့်ရဲ့ခင်ပွန်းကိုချစ်ရမယ်အတင်းတော်သည်ခရစ်တော်ကိုဝန်ခံတဲ့ကဲ့သို့အမျိုးသမီးခင်ပွန်းသည်လည်းအမျိုးသားကိုဝန်ခံခြင်းရှိရဆိုတော့ကျွန်တော်တို့ဒီနေ့အိမ်ထောင်ပြုလိုက်တာနဲ့ဘု து ကိုပုံဆောင်တယ်လဲဆိုရင်ဖယားရဲ့မေတ္တာကိုပုံဆောင်ပြီးတော့ကျွန်တော်တို့အတင်းတော်ကိုပုံဆောင်နေတာဖြစ်တယ်အမျိုးသမီးတွေအတင်းတော်ကိုပုံဆောင်တယ်အမျိုးသားတွေခရစ်တော်ကိုပုံဆောင်တာဖြစ်တယ်ခရစ်တော်ဟာအတင်းတော်ကိုချစ်တဲ့ကဲ့သို့အမျိုးသားတွေလည်းအမျိုးသမီးခင်ပွန်းကိုချစ်ရမယ်အတင်းတော်တွေခရစ်တော်ကိုဝန်ခံတဲ့ကဲ့သို့အမျိုးသမီးတွေလည်းအမျိုးသားကိုဝန်ခံပြီးအဲ့ဒီပုံရိပ်ကိုလူများရှိမှတက်တည်ထူဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောလိုပါတယ်ဆိုတော့ဖယားရဲ့မေတ္တာနဲ့တာမဟုတ်လို့ရှိရင်ကျွန်တော်တို့လူတွေကတော့အခြေအနေကိုကြည့်ပြီးတော့ချစ်တတ်တာဖြစ်တယ်ဥမာအပြိုတုံးကဆိုရင်တော့ဒီမှာသွားတက်လေးနဲ့အလားချစ်စရာအဲ့ဒီတက်လေးကိုသဘောကျပြီးကျွန်တော်သူ့ကိုကြိုက်သွားတာဒါမဲ့ကြာလာလေးအိမ်ထောင်ပြုတာကြာလာတဲ့အခါမှာမေတ္တာကိုခမ်းလာပြီးတော့ဘယ်လိုမြင်လာလဲဆိုတော့တရေမလို့ပြန်ပြီးအဆွဲပေါက်လေလို့ပြန်မြင်လာတာရေစားဘဝတော့ကတော့တက်ပေါ့ဒါမဲ့အိမ်ထောင်ပြုကြာလာတဲ့အခါမှာအဆွဲလို့မြင်လာတော့အိုးအဲ့ဒီလိုလူရဲ့မေတ္တာကကုန်ခမ်းလာတတ်ပါတယ်ဘာကြောင့်လဲဆိုတော့လူရဲ့မေတ္တာကအခြေအနေပေါ်မှာကြည့်ပြီးချစ်တာဖြစ်တယ်အဲ့ဒီအခြေအနေမေတ္တာကတော့အခြေအနေကြည့်ပြီးချစ်ချင်းမေတ္တာကတော့မတည်မြဲပါဘူးเนาะစပြီးယူတဲ့ချိန်မှာတော့ကတော့ပိန်တွေ့လေးနဲ့เนาะအရန်ကိုချစ်စရာကောင်းတယ်เนาะအိမ်ထောင်ပြုပြီးကြခင်မှာဘယ်ကတိုင်တီပုံးလား
ဘာပုံလားမသိဘူးငါလူရဲ့မေတ္တာပေါ့နော်အဲ့ဒီလိုဖြစ်လာတတ်တယ်ဒါပေမဲ့ခရစ်တော်ရဲ့မေတ္တာကြတော့အခြေအနေနဲ့ဆိုင်သလားဆိုရင်မဆိုင်ဘူးခရစ်တော်ကလူသားတိုင်းကိုချစ်တယ်ဥပမာကျွန်တော်တို့အပြစ်သားတွေကိုချစ်တယ်အပြစ်ရှိစဉ်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူ၏ဖယားသခင်ဒီငါတို့ကိုအပေမြတ်လို့ချစ်တော်မူသည်ကိုထင်ရှားစွာပြသတော်မူ၏ဖယားသခင်ရဲ့ချစ်ချင်းမေတ္တာကကျွန်တော်တို့ရဲ့အခြေအနေကိုမကြည့်ဘူးအယက်သမားကိုလည်းအယက်သမားကောင်းကင်နိုင်ငံရောက်တာလည်းယေရှုကိုယုံကြည်ခြင်းအဖြစ်တင်းလို့ဆရာကောင်းကင်နိုင်ငံရောက်တာလည်းယေရှုကိုယုံကြည်ခြင်းအဖြစ်နောက်ပြီးတော့တထောင်စားကောင်းကင်နိုင်ငံရောက်တာလည်းယေရှုကိုယုံကြည်ခြင်းအဖြစ်ယေရှုတော်ကြောင့်တထေးကြီးကောင်းကင်နိုင်ငံရောက်တာလည်းယေရှုကိုယုံကြည်ခြင်းအဖြစ်ယေရှုတော်ကြောင့်လူသားများအားလုံးကိုတန်းတူညီမြဖယားကအလူရဲ့အခြေအနေကိုကြည့်ပြီးချစ်ခြင်းမဟုတ်ဘူးသူရဲ့တစ်ဖက်သက်ချစ်ခြင်းမေတ္တာနဲ့ကျွန်တော်တို့ကိုရွေးနှုတ်ကြည်တင်ခြင်းအမှုကိုသူလှုပ်ဆောင်ပေးပြီးဖြစ်တယ်။အဲ့ဒီသူရွေးနှုတ်ကြည်တင်ခြင်းအမှုကိုလှုပ်ဆောင်ပေးပြီးသားဖယားအဲ့ဒီကျေးဇူးတော်ကိုရရှိတဲ့ယုံကြည်သူများစုဝေးတဲ့အစုဝေးကိုကျွန်တော်တို့ကအတင်းတော်လို့ခေါ်တာဖြစ်တယ်။ဒါကြောင့်မောင်ကုဆန်အောင်နေလေခရစ်တော်ကျွန်ုပ်ကိုအပေမြတ်လောက်ချစ်တော်မူသည်ကိုပြန်ပြီးဆင်ခြင်အောင်မေးတဲ့ခါမှာပဲမြို့သမီးကိုခရစ်တော်ရဲ့မေတ္တာအဖြစ်သက်ဆုံးတိုင်အောင်ပေါင်းတင်လက်ဖယားရဲ့ဘုန်းတော်ကိုထင်ရှားစေဖို့ထင်ရှားစေမှာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူများပြုတဲ့အိမ်ထောင်သည်ဖယားသခင်ရဲ့မေတ္တာကိုလောကမှာထင်ရှားစေခြင်းဖြစ်တယ်။အတင်းတော်သည်ဖယားသခင်ရဲ့မေတ္တာကိုလောကမှာထင်ရှားခြင်းဖြစ်တယ်လို့အိမ်ထောင်သည်လည်းဖယားသခင်ရဲ့မေတ္တာနဲ့ဖယားရဲ့မေတ္တာနဲ့အတင်းတော်ရဲ့ဆက်နွယ်မှုကိုဟောပြနေတဲ့အရာပုံရိပ်ဆက်နွယ်ခြင်းပုံဆောင်ခြင်းဖြစ်ပါတယ်။ဒါကြောင့်ဒီခရစ်တော်ဘုရားရဲ့နှုတ်ကပတ်တော်မိန့်မာထားတဲ့အတိုင်းကျွန်တော်တို့လောကမှာဘုရားရဲ့ဘုန်းတော်ထင်ရှားပြီးဘုရားရဲ့အလိုတော်ကိုပြည့်စုံစေသောအိမ်ထောင်ဖြစ်လက်ရှင်သွားဖို့ရန်အတွက်ခွန်အားပေးလိုပါတယ်ဆိုတော့ဒါကဘုရားရဲ့အလိုတော်ပြည့်စုံစေခြင်းကောင်းကြီးမင်္ဂလာရတဲ့တက်တည်တစ်ခုဖြစ်ပါတယ်။နော်ဒါကြောင့်ဒီနေ့Hatmas Fellowship မှာတော့လူငယ်တွေများစွာရှိပါတယ်နော်ဆိုတော့အိမ်ခေါင်မပြုတ်သေးတဲ့လူတွေလည်းဒီနေ့တော့ရင်ခုန်တန်တွေကိုစီတစ်မျိုးစီတော့ရှိမယ်လို့ထင်ပါတယ်နော်တို့သားသမီးတို့သမီးတွေရင်ခုန်တာတစ်မျိုးအရန်တွေရင်ခုန်တန်တွေရင်ခုန်ခံစားမှုတစ်မျိုးပေါ့ကျွန်တော်တို့တရုတ်ဆရာတွေလည်းဒီလိုမင်္ဂလာဆောင်စီစဉ်မှာရင်ခုန်တာလည်းတစ်မျိုးပြိတ္တမှာလည်းရင်ခုန်တန်တွေတစ်မျိုးပေါ့နော်ဆိုတော့အပြူလူပြူတွေကိုလည်းခွန်အားပေးလိုပါတယ်နော်ရည်စားမရှိတဲ့လူတွေလည်းအားမငယ်ပါနဲ့နော်အားမငယ်ပါနဲ့ဘုရားသခင်ကိုဆုတောင်းပါဘုရားသခင်ကြီးအကောင်းမွန်ဆုံးစီစဉ်ပေးမှာဖြစ်တယ်ဘုရားသခင်ကပဲအိမ်ထောင်ကိုတည်ပေးတာဖြစ်တဲ့အတွက်ဘုရားသခင်ကိုဆုတောင်းစကားတဲ့အခါမှာအကောင်းမွန်ဆုံးဘုရားကစီစဉ်ပေးပြီးတော့ဘုရားရှိသူရှိမှာမင်္ဂလာရှိတဲ့အိမ်ထောင်အဖြစ်ဒီထောင်သွားနိုင်ဖို့ဘုရားကောင်းချီးပေးဖို့ခွန်အားပေးလိုပါတယ်ဆိုတော့ကျွန်တော်ကတော့ရည်စားမရှိတဲ့လူတွေကိုစာနာပေးတတ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့လူပြိုဘဝမှာလည်းကျွန်တော်ကရည်စားမရှိပဲနဲ့ဖြတ်တန်းသွားခဲ့တယ်။ဒါမဲ့ကျွန်တော်စစ်မှန်တဲ့ခရိယန်အိမ်ထောင်ပြုနိုင်ဖို့ရန်ကျွန်တော်ဘယ်နှစ်ဆုတောင်းတယ်လဲဆိုတော့အခုလူငယ်တွေကိုအားပေးတဲ့စကားပေါ့လေခရိယန်အိမ်ထောင်ပြုနိုင်ဖို့ရန်အတွက်ကျွန်တော်10နှစ်ဆုတောင်းတယ်10နှစ်9နှစ်ပြည့်တဲ့အခါမှာကျွန်တော်ရည်စားရသွားတယ်10နှစ်ပြည့်တဲ့အခါမှာအိမ်ထောင်ပြုနိုင်ခဲ့တယ်နော်ဒါဘုရားရဲ့စီစဉ်ပေးမှုပေါ့ဒါကြောင့်ဒီမှာရည်စားမရှိသေးတဲ့လူတွေလည်းစိတ်အားမငယ်ပါနဲ့တော့ဘုရားသခင်စီကိုဆုတောင်းပါနော်ဘုရားသခင်စီစဉ်ပေးမှဖြစ်တယ်ဆိုတော့ဒီမှာအသွဲရှိနေတဲ့လူတွေလည်းဘုရားရှိလူရှိမှာမင်္ဂလာရှိတဲ့နော်ဂတိတစ္ဆာခံယူပြီးဖယားဘုန်းတော်ထင်ရှားတဲ့စစ်မှန်တဲ့ခရိယန်အိမ်ခေါင်တွေပြုနိုင်ဖို့ရန်အတွက်လည်းခွန်အားပေးလိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခရိယန်အိမ်ခေါင်ကအခြားသောအိမ်ခေါင်တွေနဲ့မတူညီဘူး။အခြားသောသူတွေကတော့ပေါင်းချင်တဲ့အချိန်ပေါင်းတယ်
နေချင်တဲ့ဒီချိန်နေတယ်တဘောမတူတော့ဘူးဆိုရင်အစင်မပြေတော့ဘူးဆိုရင်ကွဲချင်တဲ့ချိန်ပြန်ကွဲတယ်ကလေးကိုလည်းကြိုက်တဲ့သူခွဲယူခမကြီးကောင်ယူချင်ကြီးကောင်ယူတော့လည်းငါငယ်ကောင်ယူမယ်စီစင်ဥစ္စာဘန်အကောင့်တွေကအစပေါ့လေစီစင်ဥစ္စာကအစကြိုက်တယ်လို့ခွဲပြီးတော့ကြိုက်တယ်လို့ယူကြဒါကြောင့်ကဘာပေါ်မှာအိမ်ထောင်အစင်မပြေတဲ့အိမ်ထောင်တနေ့ပြီးတနေ့ပုံပုံပြများလာတာဖြစ်တယ်ဒါပေမဲ့ဖယားခင်အလိုတော်ရှိတဲ့အိမ်ထောင်ကတက်ဆုံးတိုင်အောင်တစ္ဆာရှိစွာနဲ့အိမ်ထောင်ပြုဖို့ဖြစ်တယ်အိမ်ထောင်ပြုခြင်းဒီနွားလေးစီးတာနဲ့မတူပါဘူးနော်နွားလေးစီးတာကရည်စားထားခြင်းကနွားလေးစီးတာနဲ့တူတယ်ဒီတယောက်နဲ့ရည်စားထားတယ်အစင်မပြေဘူးဆိုရင်ပြန်ဖြတ်လိုက်လို့ရနွားလေးစီးတဲ့ဟာလည်းသူနည်းတူစွာပဲနွားလေးစီးတဲ့ဘာမစီးချင်တော့ဘူးဆိုရင်ပြန်ခုန်ချလိုက်လို့ရဒါမဲ့အိမ်ထောင်ပြုတ်ပြီဆိုကြတဲ့နေတော့ဘာစီးတာနဲ့တူလဲဆိုတော့လေရင်ပြန်စီးတာနဲ့တူတယ်ခမများခုန်ချလို့မစင်စားနဲ့ခုန်ချလို့မရဘူးနော်တသက်လုံးဒီခုနကဂတိတစ္ဆာခံယူသည့်အတိုင်းကျမ်းမာသည်ဖြစ်စေပျော်ရွှင်သည်ဖြစ်စေခက်ခဲသည်ဖြစ်စေဘလို့အခြေအနေသည်ဖြစ်စေသက်ဆုံးတိုင်အောင်ပေါင်းတင်သွားဖို့ဘုရားရဲ့ဘုန်းတော်ထင်ရှားသွားဖို့ဖြစ်ပါတယ်ဒါကြောင့်လောကီလူသားများပြုသောအိမ်ထောင်နဲ့ယုံကြည်သူများပြုသောအိမ်ထောင်ကဘုရားရဲ့ဘုန်းတော်ကိုထူးခြားသောအိမ်ထောင်ဖြစ်ရမယ်ဘုရားရဲ့ဘုန်းတော်ထင်ရှားစေတဲ့အိမ်ထောင်ဖြစ်ရမယ်ဘုရားခင်ရဲ့မေတ္တာကိုရောင်ပြန်ဟတ်သောအိမ်ထောင်ဖြစ်ရမယ်အတင်းတော်နဲ့ခရစ်တော်ရဲ့ဆက်နွယ်မှုကိုရောင်ပြန်ဟတ်သောအိမ်ထောင်ဖြစ်ဘုရားရဲ့ကောင်းချီးမင်္ဂလာနဲ့ပြည့်တဲ့အိမ်ထောင်ဖြစ်ပါစေကျွန်တော်တို့အားလုံးနှုတ်ကပတ်တော်အားဖြင့်ဒီများခွန်အားယူဖို့ရန်အတွက်ညီကုန်းချုပ်ပါရယ်အားလုံးပေါ်ဘုရားကောင်းချီးပေးပါစေကျွန်တော်သူပဲကျေးဇူးတင်တယ်ကျွန်တော်တို့တားနဲ့တို့သမီးပတ်မိရနော်ဆိုတော့ဒီနေ့ဘယ်ပဲတို့တားနဲ့တို့သမီးပါမကပဲနဲ့ဒီတဲ့တော်မှာရှိတဲ့ဒီကြီးတွေအပြုံကြီးတွေဆရာပုဂ္ဂိုလ်ကအစအားလုံးကိုအားပေးတာဆိုလည်းသူပဲကျေးဇူးတင်တယ်နော်ကျွန်တော်နောက်တကယ်ပဲဆရာကိုကျွန်တော်ဘာမှမပြောထားဘူးနော်ဆရာကိုစေးမထိုးထားဘူးဆရာသူ့ရဲ့နှလုံးသားမှာတိုးကြည့်ပြီးတော့မှထွက်လာတဲ့စကားဖြစ်တယ်အဲ့ဒါကြောင့်မို့နောက်လူမျိုးအပြိုကြီးတွေကျွန်တော်ဒါမှတော့မပြောတော့ပါဘူးဆရာပုဂ္ဂိုလ်ပဲပြောပါတော့ဆိုတော့အားလုံးခွန်အားယူပြီးတော့မှဆရာက10နှစ်ဆုတောင်းတယ်တဲ့ဒါဆိုအခုကနေစပြီးတော့မှဆုမတောင်းသေးဘူးဆိုလဲစပြီးတော့မှဆုတောင်းပါတော့ဆိုပြီးတော့မှကျွန်တော်ပြောချင်ပါတယ်သူပဲကျေးဇူးတင်တယ်သူတို့သားတဲ့သူတို့သမီးရဒီနေ့ပဲကိစ္စမရှိပါဘူးညဝင်တယ်ဆိုတော့အခုချိန်ခါမှာကျွန်တော်တို့ဒီဖျောင်းနိုင်ဆွေးနွေးခြင်းအစီအစဉ်ကိုသွားမှာဖြစ်တယ်ကျေးဇူးပြုပြီးတော့မှသူတို့သားတဲ့သူတို့သမီးတွေကိုလာပေးပါကျွန်တော်ဒီပြောင်းနိုင်ချွတ်ညစ်ခြင်းအစီအစဉ်ကကျွန်တော်သူတို့ဖြစ်ကျွန်တော်သခင်ယေရှုကလောကရဲ့အလင်းဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်နှုတ်ပတ်တော်မှာပေါ်ပြထားတာဖြစ်ပါတယ်။ဒါကြောင့်မို့ဒီအိမ်ထောင်ကလေသခင်ယေရှုစီကအလင်းကိုတို့အိမ်ထောင်ကြီးအိမ်ထောင်မှာခံယူပြီးတော့မှလောကကြီးမှာအလင်းဖြစ်တဲ့အသက်ရှင်ဖို့ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်သခင်ယေရှုကပြောတဲ့ငါဒီလောကရဲ့အလင်းဖြစ်တယ်။အဲ့ဒီအလင်းကိုသခင်ယေရှုအားဖြင့်အဲ့ဒီအလင်းကိုကျွန်တော်ဘဝအသက်တာပြီးတော့မှချုံးလင်းဖို့ဖြစ်တယ်။ကျွန်တော်အားလုံးလက်ခုပ်တီးပေးပါလက်ခုပ်ပြန်တီးပေးပါခုချိန်ခါမှာကျွန်တော်တို့တကယ်ပဲအင်တာပါလာပါလေဝယ်ရင်ကိတ်ကိုကျွန်တော်တို့ဒီလိုကမင်္ဂလာတို့တားတဲ့လူတွေအထူးမှလူချဖို့ဖြစ်တယ်ဒီမင်္ဂလာကိတ်ဒီချက်ဖို့ရတဲ့ကျွန်တော်တို့စစ်တောင်းစကားပေးမဲ့ကိုအမင်းနဲ့ဒီကချက်ပေးမဲ့ဒီကွန်ပျူတာစုကိုယေရှုနာမနဲ့ဖြစ်ပေါ်ပါတယ်ကျွန်တော်ကျေးဇူးတင်ရစေဖို့လာခဲ့ပြီပါရှေးဥစွာဘုရားယေရှုကိုချီးမွမ်းပါတယ်ဒီတကယ်ပဲလာပါရတဲ့ရဲ့ပေါ့နော်ဒီကွန်ဆန်နဲ့အထွေထွေရဲ့ဒီရက်မှာသူအားလုံးပါဝင်ခွင့်ရလို့ကျေးဇူးတင်တယ်
ဒီခုဒီချိန်မှာနာရီကိတ်အတွက်ကျွန်တော်တို့ကျေးဇူးချီးမွမ်းဆုတောင်းမှာဖြစ်ပါတယ်အားလုံးဆုတောင်းရအောင်အသက်ရှင်၍ကောင်းရတဲ့အဖကိုရောကိုကျေးဇူးတင်တဲ့အဖကိုရောဒီနေ့ရက်တွေကိုဖန်ဆင်းပြီးတော့ဒီနေ့တကယ်ပဲဒါရတဲ့လာပါတဲ့နေ့ရက်မှာဘုရားရှိလူရှိမှာတကယ်ပဲလာပါတဲ့ဒီမင်္ဂလာဘုရားရှင်ဝတ်ပြုပေးတဲ့ဒီမင်္ဂလာဆောင်ရှင်မှုဘုရားရှင်ချုံဝတ်စွာနဲ့ဘုရားရှင်ပြင်ဆင်အမှုပြီးဖြစ်တဲ့ကျေးဇူးတင်တဲ့ဖပြတဲ့ဒီအချိန်တိုင်းမှာလည်းဖပြတဲ့ကိတန်တမီတို့မင်္ဂလာကိတ်ခွဲမဲ့အစီအစဉ်တွေလည်းကျေးဇူးတော်ချီးမွမ်းပါတယ်ဒီမင်္ဂလာကိတ်ဟာတကယ်ပဲချုံမိန်တဲ့အရာတာရှိတာဖြစ်ပါတယ်ဒီမင်္ဂလာကိတ်ခွဲပြီးတော့တန်တမီတို့အားလုံးသုံးဆောင်မှာဖြစ်ပါတယ်အဖပြတဲ့ဒီမင်္ဂလာကိတ်ဟာချုံမိန်တကယ်လို့ဒီအိမ်ထောင်တစ်ပေါ်မှာလည်းဆက်လက်ပြီးမှတို့ရဲ့မိသားစုတို့ရဲ့အိမ်ထောင်အားဖြင့်ဒီလောကမှာအလင်းဖြစ်စေဖို့ရန်ဘုရားရှင်ဆက်လက်ပြီးအိမ်ထောင်ဖို့ပါဘုရားရှင်ကောင်းချီးပေးပါကျေးဇူးတော်အပေါင်းကိုချီးမွမ်းပါတယ်မင်္ဂလာကိတ်အတွက်ယေရှုနာမကိုမြည်ပြုတဲ့တူပါခွဲခြားတဲ့ဘုရားရှင်ပါပြတဲ့ခင်အာမင်ကျွန်တော်ကျေးဇူးတင်တယ်အခုချိန်ကကျွန်တော်အဆုံးပိုင်းလေးကိုရောက်လာပြီဖြစ်တယ်ကျွန်တော်တို့ဒီမင်္ဂလာကိတ်အတွက်ဆုတောင်းပေးပါတဲ့ခုအမေနဲ့အတူတကွခွဲပို့ရန်အတွက်ညီသွားတဲ့မိသားစုပေါ်မှာရရှင်အထူးကောင်းချီးပေးပါစေဒီချိန်မှာတော့ကျွန်တော်တို့ program ဆန်းမှာပါတဲ့ဟင်းသမရှင်ကိုအတူတကွအမတ်တက်ရရင်နဲ့ကျွန်တော်ရှင်းဝန်းဖို့ရန်အတွက်ဖိတ်ခေါ်ချင်ပါတယ်အိမ်ထောင်မှာတက်တာဆိုတဲ့သူကိုအတူတကွကျွန်တော်ရှင်းဝန်းရအောင်Winter in this year, in Taiwan, Yita, so the one young Tanjaya, in Taiwan, Yita, Shitiwa, Yoshimyana. So that's why we watch him in Taiwan, in Taiwan, Shinita. So that's why we watch him in Taiwan,ကျေးဇူးတင်တယ်ကျွန်တော်ပြန်ထိုင်လို့ရပါပြီဒီချိန်မှာတော့ကျွန်တော်ဒီနေ့အသစ်ဆက်ဇနီးမောင်နှံထံကနေကျွန်တော်တို့ကျေးဇူးတင်စကားကိုကြားရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့လက်ခုပ်တီးမှတို့ကြိုဆိုရအောင်ပြောထားရှေ့ဆောတာကင်းကျေးဇူးတင်တယ်ကျွန်တော်လည်းဒီလိုလာဆောင်ရဲ့လေကိုစီးပြီးတော့ကျေးဇူးတင်တယ်ပြီးတော့ကျွန်တော်ပြန်နေလို့ကျေးဇူးတင်တယ်ကျွန်တော်ဒီလိုစနေ
在这里的至少有多少这个知道一般的水牛我的特别技术的这有吧嘞，要知道今天这个要我们上来，我们上来我还要别的知道对那个没嘛，往那我的特别技术的有吧嘞，要没嘛比那些对那个。မျိုးတွေလည်းအထူးပဲကျေးဇူးတင်တယ်လို့ကျွန်တော်တို့ဒီမျိုးဘောလုံးတွေလည်းဘောကျေးဇူးတင်တယ်လို့ပြီးတော့ဒီမျိုးဒီကျွန်တော်တို့ဒီမျိုးဆိုးလေးဝင်ခဲ့တယ်ဒီနေ့ရတဲ့လို့လည်းကျေးဇူးတင်တယ်လို့ပြောပါတယ်ပြီးတော့ဒီနေ့ကျွန်တော်တို့ဒီမှာဆောင်နေတဲ့ဆရာအထွေးနဲ့တူဘာဝင် assistant course တိုင်းစီမှာဘာလို့ပြမကိုဆောင်ဘာလို့ပြမအော်ဂျီပြီးတော့ဆရာလေးလောက်ချင်းစီတန်းကိုဘာလို့ထိုင်မော်ဂျီပြီးပါစေလို့သူအားလုံးလည်းသူပဲကျေးဇူးတင်တယ်ပြီးတော့ဆရာကလည်းသူပဲကျေးဇူးတင်တယ်ပြီးတော့ဒီတော့ဒီလည်းအမေကျေးဇူးတင်တယ်လို့ကျွန်တော်အစစရအားလုံးမှာကိုတော်ကြီးအားလုံးပဲအားလုံးအစစရတော့ဒီကိုကြီးရဖြစ်ပါလေအခုဒီကကျွန်တော်တို့စာတော်လေးချင်ပါတယ်သူတို့ဒီမှာလည်းဒီမှာလာချဖြစ်ပါလေဒီလိုလေးလည်းတူတူကျေးဇူးတင်တယ်ဆိုတော့အတူတူကျေးဇူးတင်တယ်ပြီးတော့ကျွန်တော်ဒီလိုလည်းတူတူကျေးဇူးတင်တယ်အဲကျွန်တော်ဒီထဲနဲ့ကျွန်တော်ဆိုင်ရဒီဘူဒီချင်းအားလုံးလာကြဖြစ်ပါလေလို့ဒီပုံမှာဘယ်လိုလဲဆိုပုံမှာလည်းအဲ့ဒီမောင်ကြီးတွေပါစေလို့ပြောတော့တယ်ဒီတော့ကျွန်တော်တို့ကလာဆောင်ပွဲတက်ချက်ပေးတဲ့အတော်နဲ့သူအတော်ဖက်ကိုလည်းသူကျေးဇူးတင်တယ်လို့ပြီးတော့ဒီရဖြစ်တော့ဒီမှာဆဆရရပေါ့ဒီမှာကိုကြီးဆောင်ရွက်ပေးတဲ့ MCF ကဒီအချင်းဒီကောင်မအားလုံးကိုသူပဲကျေးဇူးတင်တယ်လို့ပြောပါတယ်ကျေးဇူးတင်စကားပြောတဲ့ချိန်မှာမျိုးတော့လည်းမြေတော်ရဲ့နာမည်လေးရှိတော့မြေတော်ရဲ့သူရှိတယ်ဒါလေးပြချပါလို့အဲ့ဆိုရတယ်ဒီတော့လည်းကျေးဇူးတင်ပါတယ်ကျွန်တော်ကပြန်ပြီးလက်ခုပ်တီးရအောင်အားစိတ်လှုပ်ရှားနေတော့စကားတွေလည်းနည်းနည်းလေးထစ်တာရှိတယ်ဒါပေမဲ့ကျွန်တော်အားလုံးနားလည်လေးပါတယ်လက်ထပ်โอเคဒီချိန်မှာတော့ကျွန်တော်တို့ပွဲဥထံကနေ announcement ကိုကျွန်တော်ကြားရမှာဖြစ်တယ်ပွဲကိုတောက်တီးကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာပါချာရောက်လာချတဲ့ပရိသတ်တွေအားလုံးကိုသူကျေးဇူးတင်ရှိပါတယ်တခါမှမင်္ဂလာမဆောင်ဘူးကြီးတဲ့စပီးမောင်နှံရဲ့ပွဲမှာကျွန်တော်ပထမဦးဆုံးပွဲဥစားလုပ်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ရဲ့ဒီမှာအားနည်းချက်တွေအချိန်လောက်ကျတဲ့အရာတွေရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့အားနည်းချက်ပဲဖြစ်တယ်လို့အားလုံးကိုတောင်းပန်ပါတယ်ကျွန်တော်တို့အဲ့ဘုမချေခဲ့တာတွေရှိရင်လည်းနားလည်ပြချပါလို့ရှေးဥစွာပြောလိုပါတယ်ပြီးတော့မှကျွန်တော်တို့ဒီပွဲဖြစ်မြောက်ဖို့ရအတွက်ဖက်ဖက်မှပတ်ဖို့ကူညီပေးခဲ့တဲ့သူအနောက်ကနေပေါ့နော်အနောက်ကနေကျွန်တော်တို့ကိုလှုပ်ဆောင်ပေးတဲ့သူရောက်ရှိစတိုင်းကျေးဇူးတင်တယ်ကိုရဲမင်းတပ်ပုံတွေလာကပ်ပြီးတော့နော်မနေ့4 နာရီထိပြီးတော့မှကျွန်တော်တို့ဘန်ဒီဂရီရှင်းစီပေးတဲ့ညီမနှစ်ယောက်ကိုလည်းကျေးဇူးတင်ပါတယ်လို့ဒီနေ့နေပြောလိုပါတယ်ပြီးတော့မှ we just want to thank you NH boss and Grace boss thank you for coming ပြီးတော့မှကျွန်တော်တို့ဒီပွဲဆောင်းဖွဲ့ကနေပြီးတော့မှကျွန်တော်တို့စီလုံးမင်္ဂလာကောင်းချီးမင်္ဂလာပေးပြီးတဲ့အချိန်မှာကျွန်တော်တို့ခဏလေးကျွန်တော်တို့လည်းခဏရှောင်ထားပြီးပါဘောနော်ပြီးကျွန်တော်တို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီနေ့မှာပဲဒီနေ့စားကြမှာဖြစ်တယ်အဲ့ဒီအတွက်လူငယ်တွေအားလုံးကိုလည်း
အခုညီတောင်းလို့ပါတယ်အမြဲဆုံးဝယ်ခင်ပေးကြပါလို့ပြီးတော့မှတခါလေးအကုန်လုံးတခါလေးတစ်ထိုင်လေးစားနိုင်အောင်ပေါ့နော်ကူညီပေးကြပါလို့ပြီးဒီတို့သားနဲ့တို့သမီးထွက်ခေါ်တော့ပြီးတဲ့နောက်မှာကျွန်တော်တို့တပ်ပုံကြီးရိုက်ကြမှာဖြစ်တယ်ပေါ့နော်ဒီနေရာမှာဆွေမျိုးနှစ်ဖက်ဆွေမျိုးတွေကိုအယူဦးစားပြီးတော့မှရိုက်ကြရအောင်ပြီးတော့မှကျွန်တော်တို့တကယ်ချင်းတွေမိတ်ဆွေတွေပြန်လည်ပြီးတော့မှနေရာယူပြီးတော့မှရိုက်ကြရအောင်လို့ကျွန်တော်တို့အမြဲဆုံးအသက်သက်လေးလုပ်ပြီးမှဒီစီစဉ်ကိုအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ပါဝင်ပတ်ဖို့ကိုညီရအောင်လို့အားလုံးကိုအထူးကျေးဇူးတင်ပါတယ် ဘယ်လိုသူပဲကျေးဇူးတင်တယ်ဒီလိုသားလည်းအရန်စိတ်လို့ရှားတယ်လို့ထင်တယ်တော့ကျေးဇူးတင်စကားပြောလက်ကတာမျိုးဖြစ်အခုမှပဲတွေ့ဘူးလေဒီလိုသားလက်တာမလုပ်ဘူးပါနော်ဆိုတော့အရန်ကစိတ်လို့ရှားနေတယ်ဆိုတော့အားလုံးကိုသူပဲကျေးဇူးတင်တယ်ဒီနေ့ရားရဲ့ကျေးဇူးတော်ကြောင့်ကျွန်တော်ဒီမင်္ဂလာဆောင်ပွဲမင်္ဂလာပွဲပါနော်ပြည်သူ့စစ်စာခိုင်ခြင်းကကောင်းမွန်စွာနဲ့ပဲကျွန်တော်ပြည်စည်းရဖြစ်ပါတယ်ဆိုတော့နောက်ပွဲဥက္ကလည်းကြော်ညာသွားပြီပြီးတာနဲ့ကျွန်တော်ခဏလေးရှောင်ပေးပါအိမ်ကတော့မပြန်သွားကြတယ်ပါနော်ကျွန်တော်ဒီအစီအစဉ်ကိုကျွန်တော်အဆုံးသတ်ဖို့ရတဲ့ကျွန်တော်ကောင်းကြီးခံယူဖို့ရတဲ့အားလုံးမတရားပေးပြီးတော့မှကျွန်တော်ဘာသာတော်ရွတ်ဆိုပြီးတော့မှကောင်းကြီးခံပြီးတော့မှအာမင်သုံးတဲ့ကျွန်တော်အဆုံးသတ်ပြီးတော့မှဒုသားလည်းဆိုပြီးပြန်လဲပြီးတော့မှဒီကနေဆက်ပါတော့မှာဖြစ်ပါတယ်ကျွန်တော်ခုချိန်မှာဘာသာတော်ရွတ်ဆိုရအောင်ကောင်းပြီဘုရားရှိတော်တော့ကျွန်တော်တို့ရဲ့မှာဘုရားဤနာမတော်အားဖြင့်ဒီနေ့ညရှိပါစေတော့နိုင်ငံတော်ဒီအောင်ပါစေတော့အလိုတော်ဒီကောင်းကင်ဘုရားပြည့်စုံကြလို့ဒီကြီးပေါ်မှာပြည့်စုံပါစေတော့ဒါပေမဲ့တော့စာဘုရားတော်အားပြည့်စုံရသည်ပါဒီမှာဒီကျွန်တော်တို့ပြမာတော့အပြစ်များကိုကျွန်တော်တို့တွေလုပ်ခဲ့တော့ကျွန်တော်တို့ရဲ့အပြစ်များကိုလည်းလုပ်တော့ပါအပြစ်တွေစာတော့မလိုက်ပါစေပဲအကောင်းသောမှုကြမှာလည်းပြန်လုပ်တော့ပါအစိုးပိုင်တော့ကိုလည်းဘုရားအားကိုဒီမှာဆက်ဆက်အတင်းတော်ရဲ့ဥကောင်းအိမ်ထောင်ရဲ့ဥကောင်းဖြစ်တော်မူသောယေရှုခရစ်ကျေးဇူးပြုတာခမဲတော်ဘုရားရဲ့ချီးမွမ်းတော်ချီးချင်းတာလည်းတရှိတော်ဝိညာဉ်တော်ဘုရားရဲ့ဂိတာဖွဲ့ခြင်းရေလွတ်ပတ်တော်အားဖြင့်လမ်းပြခြင်းရေတက်ခြင်းပြောခြင်းဖြင့်လက်သိခြင်းဝါကြခြင်းကြွယ်ဝတော်ကောင်းခြင်းကလုံးဆိုလိုသည်ဒီနေ့ဘုရားရှိသူရှိမှလက်ထပ်ထင်ကြခြင်းကုသစာကိုပြုခဲ့တော့ဒါကိစ္စနဲ့ဒီကိစ္စနာအောင်လို့အိမ်ထောင်ပြပေါ်နေတော့တော့ဒီလာရောက်ပြီးတော့မှမြေသားပြချတော့တက်တည်ဖြစ်တဲ့ပေါင်းကြတော့တာမီကြီးငယ်ရောက်ဆိုင်ပေါ်တော့တော့ဒီဖတ်ဖတ်မှပြီးပြီးကြတော့တာမီကကြီးငယ်ရောက်ဆိုင်ပေါ်တဲ့ကြွယ်ဝတော့ကောင်းကြီးပဲလားလို့ဆိုလို့ဒီယခုမှစရကာလအစစ်ရှိနေပါစေတော့ချက်ပြုတ်လို့ဒီယာကမ္ဘာတိတိကနေစက္ကန့်လို့ဒီယာအားလုံးပေါ်မှာဂတိတော်ရှိသည့်တိုင်ပရောဆက်ဒီကောင်းခြင်းလေးသနာတော်ပါကျေးဇူးတော်ကိုချီးမွမ်း၍
မင်္ဂလာအစားအစာအတွက်ယေရှုနာမနဲ့ဆုတောင်းပြီးသုံးဆောင်ကြပါလို့မေတ္တာတော်ရှင်ဖခင်ခင်အာမင် Sông tuế trời Cô đó biết sẽ mất nên giờ là